အစ်က uh, no, ah, e so, ျ ha, ala, yo, ima, ွန်မအခုတလို့မှာနော်ကျွန်မကိုယ်နိုင်ငံကောင်းကြီးရပြီတော့ဖျက်တင်စကားပြောရဲအရာရှိပါတယ်အဲ့ဒါကဘာလဲဆိုရီဗိုင်ဗယ်အစ်နောင်းအခုချိန်ဟာ노ထဒေကာလဖြစ်တယ်ပြောကြည့်ပါရီဗိုင်ဗယ်အစ်နောင်းရီဗိုင်ဗယ်အစ်နောင်းအဲ့တော့အခုကာလပဲဖြစ်တယ်노ထမှုဟာအခုကာလမှာဖြစ်နေပြီဖြစ်တယ်အဲ့တော့ကျွန်မတို့노ထမှုဆိုတဲ့စကားလုံးကကျွန်မတို့ခရိယံနေအတွက်မစိမ်းမာ နော်ကျမတို့ចန်းစာအုတ်သေးမှလည်းအချိန်ချင်းကျမတို့မြင်တွေ့ရတယ်အထူးသဖြင့်နော်ကျမတို့ဒီ panic call တဲ့ నో တာမှုဟာကျမတို့ generation ကျမတို့ရဲ့မျိုးဆက်ကိုအထူးပဲလွှမ်းမိုးတာဖြစ်တယ်နော်ပင်တေကုတ်တင်နေကလိုမျိုးဖရာခင်တန့်ရှင်သောဝိညာဉ်တော်ဆင်းသက်ပြီးတော့လူတွေကိုဖရာခင်ကြီးမားတဲ့ဘိတ်တဲ့တကိုးနဲ့အတုံးပြည့်တဲ့အရာကိုပြန်လဲပြီးတော့ဒီခေတ်ကာလမှာလေဖရာခင်ကပြန်ပြီးတော့ဖြစ်စေတယ်ဒီခေတ်ကာလမှာလေလူတွေများစွာကနှမိတ်လက္ခဏာတွေနဲ့ဖရာခင်နိုင်ငံတော်အတွက်အမှုတော်စောင့်နေကြတာဖြစ်တယ်အဲကျမတို့နော်ဒီသောမုနဲ့ပသက်ပြီးတော့ ကျမ်းစာအုပ် theme မလဲမြင်တွေ့ရသလိုလွတ်ရှိလောကအချိန်နေမှာလဲပဲကျမတို့မြင်တွေ့ရတဲ့ကျမတို့မတိုင်ခင်ခင်မဆိုရင်လေဆရာကြီးဘီလီဂရေဟမ်တို့လိုဆရာမကြီးကက်ထရင်ခူမင်းတို့လိုနော်ဘုရားသခင်ဘိတ်တဲ့အထုံးပြတဲ့ဆရာဆရာမတွေများစွာရှိခဲ့တဲ့မြို့နယ်အလိုက်နော်အာနိုင်ငံအလိုက်ဘုရားသခင်ဟာပြောင်းလဲမှုတွေလုပ်ခဲ့တယ်နှိုးထမှုတွေလုပ်ခဲ့တယ်နော်ကျမတို့မကြုံလိုက်ရတဲ့ โนทามุအချို့တွေကျမတို့တည်င်းနဲ့ကြားရတယ်အချို့တော့โนทามุတွေဟာဆိုးလို့ရှိလို့ရှင်မြို့မှာရှိနေတဲ့เนาะဘိန်းစားတွေမြို့မှာရှိနေတဲ့ဆေးရုံတွေ Night Club တွေဒီနေရာတွေအလုံးကပိတ်လိုက်ရပြီးတော့လူတွေဟာပြောင်းလဲလာကြတယ် Society တစ်ခုလုံး Transformation ဖြစ်တဲ့တပ်သေးခံချက်တွေအများကြီးကျမတို့ကြားခဲ့ဖူးတာဖြစ်တယ်เนาะဘလောက်ထိတော့မှโนทามุဖြစ်တည်းလေဆိုရင်เนาะနိုင်ငံတစ်နိုင်ငံမှဆူရင်โนทามุကအလုံးကြီးပြီးလူတွေကဖျားကို ပြလာပြီးတော့ယေရှုခရစ်တော်ကို mimic dimension ဖြစ်လက်ခံပြီးအပြစ်ကိုရွံရှာလာတဲ့အတွက်အဲ့ဒီနိုင်ငံမှာဆိုလို့ရှိရင်เนาะဒီ crime rates တွေအရင်က just လို့ပြီးတော့ဥပဒေတွေဟာเนาะအရင်ကိုငိမ့်ချမ်းပြီးတရားယုံနေမှတော့မှလူတွေအရင်ကို၆ွယ်သွေသွားတဲ့အဖြစ်ပျက်တွေအဖြစ်ဖြစ်ခဲ့တယ်။အဲ့တော့ note မှူဟာအရင်တုန်းကစံစာထဲမှာပဲဖြစ်တဲ့အရာမဟုတ်ဘဲနဲ့ကျွန်တော်တို့လက်ရှိကာလမှာလည်းဖြစ်နေတယ် သက်တေရည်းများစွာရှိပြီးတော့ဒီအရာတွေနဲ့ပတ်သက်တဲ့မှတ်တမ်းတွေများစွာဟာလေလောကကြီးမှာရှိခဲ့တာဖြစ်တယ်။အရယ်ဒီ నో ထမှုဟာဒီကာလမှလေးပဲဖြစ်နေတယ်။တို့ကပြောရဲဆရာမ నో ထမှုတော့ကျွန်တော်တို့စုတောင်းရမယ် నో ထမှုဖြစ်လာဖို့ရန်အတွက်ညီကောင်မတို့ဖြစ်လာဖို့ရန်အတွက်ကျွန်တော်တို့စုတောင်းရမှာမဟုတ် నో ထမှုကဖြစ်နေပြီဖြစ်တယ်။ကျွန်တော်တို့နေအနေနဲ့နေရာယူတတ်ဖို့ရန်အတွက်တိတ်အရေးကြီးတယ်။နေရာယူရဆိုတာက ကျမတို့ဘလို့အမြင်နဲ့မြင်ပြီးတော့အဲ့ဒီ노ထားမှုထဲမှာပါဝင်ပါလေလူအချို့တွေက노ထားမှုကเนาะအရင်တုန်းကဖြစ်ခဲ့တဲ့ဒါပေမဲ့အခုမဖြစ်တော့ဘူးအဲ့ဒါပြန်ဖြစ်လာဖို့တော့မารုဆုတောင်းရမယ်လူအချို့တွေကြတော့လေ노ထားမှုကပြီးသွားပြီเนาะယေရှုပြန်ကြွလာမှာပဲဖြစ်တော့မယ်စသဖြင့်အမြင်အမျိုးမျိုးရှိကြတယ်ကျမတို့ဒီလိုမျိုးယုံကြည်ရယ်နောက်ကပတ်တော်ကလည်းဒီတိုင်းပဲပြောထားတယ်ကျမတို့အခုရောက်နေတဲ့ကာလ دي 노ထားတဲ့ကာလဖြစ်တယ် ဒီကာလဟာဖျားခေဝိညာဉ်တော်အကြီးကျယ်အလုံးလုံးနေတဲ့ကာလဖြစ်တယ်။ကျမတို့ကလိုအပ်တာအဲ့ဒီနိုးထားတဲ့ကာလအแท้မှာပါဝင်တက်ဖို့ရန်အတွက်ပဲလိုအပ်တာဖြစ်တယ်။ကျမတို့ကအကေလို့နိုးထားမှုတွေကမဖြစ်သေးဘူးလို့ကျမတို့ယုံနေဆိုလို့ရှိရင်ကျမတို့ဒီအခုကာလမှာအဲ့ဒီနိုးထားမှုတွေဆိုင်တဲ့အရာတွေဘာတစ်ခုမှကျမတို့လက်တွေ့လုပ်အောင်မဟုတ်။အဲ့တော့ဒီကာလက ဖះရတဲ့အလုံးလုံးနေလေကာလဖြစ်တယ်ဆိုတော့ကျမတို့သိဖို့လိုတယ်။ကျမတို့ကာလနဲ့အချိန်ကိုပိုင်းခြားပြီးတော့နားလည်ဖို့ရန်တော့တိတ်ပဲအရေးကြီး။ဘာကြောင့်မလို့လူတွေကဒီကာလမှာဖះတော့မဟုတ်မဟုတ်နေလေလို့ဘာကြောင့်မမြင်ရတာလဲဆိုတော့လူအချို့တွေကကိုဖြစ်စေခြင်းနဲ့အတိုင်မဖြစ်လာတဲ့အခါမှာဒီကာလမှာဖះတဲ့အလုံးမလုံးနေဘူးလို့ခံစားကြတာဖြစ်တယ်။ဥပမာကျမတို့စာရတွေမှာကြည့်မယ်ဆိုရင်မသေးခန့်ကြီးဆက်တက်မှာယောဟန်ဘက်တစ္စန်ဆရာယောဟဟာယေရှုခရစ်တော်ကိုမေခွန်တစ်ခု လ ực ပြီးတော့လှုပ်ပြီးတော့မေးတယ်။သူကထောင်ကြနေတဲ့အချိန်ဖြစ်တယ်။ဒါပေမဲ့သူရတပည့်တယောက်ကိုယေရှုရှိရနေ냐ကိုလှုပ်ပြီးတော့မေခွန်တစ်ခုမေးတယ်။အဲ့ဒါကဘာလဲဆိုတော့ကိုရိုတဲ့ကိုရိုကကြွားလာတဲ့သူမှန်သလားတဲ့။ဒါမှမဟုတ်ရင်ကျွန်တော်တို့နောက်တယောက်ကိုစောင့်ရမလားတဲ့။သူမေးတဲ့မေခွန်ကတနည်းအားဖြင့်ပြောရမယ်ဆိုရင်ယောဟန်ကယေရှုကအခုလောလောဆယ်မှာမေရှိယရဲ့လောက်တဲ့အရာတွေကိုမလုပ်နိုင်ဘူးလို့သူခံစားလို့ဖြစ်တယ်။ ဒါကြောင့်မလို့မေးတာကိုရောကကြွလာတဲ့သူမှန်လားဒါမှမဟုတ်ရင်ကျွန်တော်တို့နောက်တစ်ယောက်ကိုပဲစောင့်ရမှာလားတနည်းပြပြောမယ်ဆိုရေရှုက तू အာမေရဘူးဖြစ်တယ်ယေရှုလုပ်နေတဲ့အရာတွေကနေရှီယလုပ်နေတဲ့အရာတွေမဟုတ်ဘူးလို့ तू ခံစားတယ်ဒါကြောင့်မလို့ तू ဒီမေခွန်းကိုမေးတာဒီလိုပဲတခါတရံမှာလည်းကျမတို့လည်းအဲ့လိုမျိုးမေးခွန်းေးတတ်တယ်နောက်ဖိယသခင်ကိုကိုရောညှို့ထားမှုဖြစ်လာတော့မှာလားဒါမှမဟုတ်ရင်ကျွန်တော်တို့ ကျမတို့노ထားမှုဖြစ်လာဖို့ရန်အတွက်စောင်းရအောင်ပါလားဘယ်တော့노ထားမှုလာမလဲကိုရောလာရောလာအုံးပါလားဆတဲ့ဖြင့်ကျမတို့မိဂွန်ထုတ်တယ်တနည်းအားဖြင့်ဘာကိုပေါ်ပြနေတယ်လေဆိုတော့ကျမတို့ကဖျားခြင်း노ထားမှုလို့လို့ရှိရင်ဒီပုံစံနဲ့မဖြစ်သင့်ဘူးဒီပုံစံနဲ့ပဲဖြစ်တယ်နေဆိုတော့အတွေးခုံမျိုးရှိလို့ဖြစ်တယ်အဲ့တော့ဒီအရာကယောဟန်ကိုကျမတို့အပြစ်တင်ဖို့ရန်အတွက်ចန်းစာကကြီးတာတော့မဟုတ်ပါဘူးဒါပေမဲ့ ကျင်းစာကဖိတ်ပြီးရေးထားတာဟာကျမတို့အားလုံးအတွက်သင်ခန်းစာယူဖို့ရန်အတွက်ဖြစ်တယ်အဲ့ဒါကဘာလဲဆိုတ no, <ar> ော့ကျမတို့ဒီကျမတို့ရဲ့လူခြင်းနဲ့အတိုင်ကျမတို့ဖြစ်စေခြင်းနဲ့အတိုင်အချို့အရာတွေမဖြစ်လာရင်ဘာမှမဖြစ်လာဘူးလို့သတ်မှတ်တက်လို့ဖြစ်တယ်ဥပမာချိုးတွေကနိုးထမှုဆိုတာကနော်အာလူတွေအများကြီးကသဘောကျတယ် လူတွေအများကြီးကနော် TV ထဲမှာမြင်ရတယ်။အဲ့ဒီခါမှပဲလူတွေကတကင်နိုးထတာနော်ဥပမာကျမတို့မြင်ပိုးပါတယ်။နော်ဆရာကြီးဘရဟ္မဗုံကီတို့လူလူတန်နဲ့ချီလူအောင်ဆုကြီးစုပြီးတော့နော်ပြီးတဲ့ခါမှအဲ့ဒီခါမှနော်ဝိညာဉ်တော်ဆင်းသက်တဲ့အခါမှလူတွေစံမာသွားကြတယ်။အဲ့ဒီကောတီလီဗီရှင်းနဲ့ပြတယ်။နော်နိုင်ငံတကာမှာအဲ့ဒီဗီဒီယိုတွေရောက်သွားတယ် အဲ့ဒီခါမှပဲကျမတို့က노ထားတယ်လို့သတ်မှတ်ကြတယ်။အချို့ကြတော့လေနော်노ထားမှုဆိုတာက TV ထဲမှာပါမှအချို့ကကြတော့လေအသင်းတော့အကြီးကြီးဖြစ်မှဆက်တဲ့ပင် definition ဖွင့်တဲ့အရာတွေအမျိုးမျိုးရှိကြတာဖြစ်တယ်။ကျမတို့မိတ်ဆွေရဲ့노ထားမှုဘယ်လိုမျိုးအနောက်အစ်ပေဖွင့်လိုက်တော့ကျမမသိဘူး။ဒါမဲ့ကျမတို့အနောက်အစ်ပေဖွင့်တဲ့အရာအတိုင်းပဲကျမတို့ဒီမဖြစ်လာရင်စိတ်ကြတတ်တာဖြစ်တယ်။ ယောဟန်လိုပဲသူဖြစ်စေခြင်းတဲ့ပုံစံတိုင်းယေရှုအလွန်မလို့တဲ့အခါမှာယောဟန်စိတ်ကြရတယ်ဒီလိုပဲကျမတို့လူအချို့တွေလည်းကျမတို့မျော်လင့်တဲ့အတိုင်းမဖြစ်လာတဲ့အခါမှာစိတ်ကြရတယ်ကိုပဝင်းကျင်ကလူတွေကိုကြည့်ပြီးတော့ကိုဖြစ်စေခြင်းတဲ့အတိုင်းမဖြစ်လာတဲ့အခါမှာစိတ်ကြရတယ်ကိုနိုင်ငံကိုကြည့်ပြီးကိုဖြစ်စေခြင်းတဲ့အတိုင်းမဖြစ်လာတဲ့အခါမှာစိတ်ကြရတယ်စိတ်ကြရတဲ့အပြင်ပို့ဆိုးတဲ့အရာကတော့ဗာလေးဆိုတော့အပြစ်တင်တာဖြစ်တယ်ယောဟန်လိုပဲ အပြစ်တင်ဝေဖန်တယ်အဲ့တော့ကျွန်တော်တို့လည်းအဲ့လိုမျိုးပုံစံတွေဖြစ်လာတယ် ဒီ yah Harper King ဂျမတို့အလုံးမရှိဒီနေ့မှာဖျားတဲ့နှုတ်ကပတ်တော်ကမိတ်ဆွေကိုဒီကာလကဘာကာလလဲဆိုတော့ရှင်းလင်းစွာမြင်စေချင်ပြီဖြစ်တယ်မိတ်ဆွေကိုဒီကာလကဘယ်လိုမျိုးဖျားအလုံးလုံးနေတယ်လဲဆိုတဲ့အရာကိုတေချာမြင်ပြီးတော့ငါဘာလုပ်ရမလဲဆိုတော့ကိုတိစေချင်တယ်ဖျားခင်ကအမေအဲ့တော့ဒီချမ်းသာမှာကျွန်တော်တို့ကြည့်ကြည်မယ်ဆိုလို့ရှိရင်เนาะအဲ့လိုမျိုးယောဟန်မေးတဲ့အခါမှာယေရှုကဘာပြန်ဖြေတယ်လဲဆိုလို့ရှိရင်ယေရှုကလေအငယ်လေးမှာ သောတို့ကြាយအဒမြမြင်ရဒမြကိုသွွား၍ယောဟန်အားချာလျှောက်ကြလောမျက်စိကန်းသောသူတို့သည်မျက်စိမြင်ရကြ၏ခြေမစွမ်းသောသူတို့သည်လမ်းတော်ရကြ၏နူနာဆွေးသောသူတို့သည်တန့်ရှင်ခြင်းသို့ရောက်ရကြ၏နားပင်သောသူတို့သည်ကြားရကြ၏တေသောသူတို့သည်ထမြောက်ခြင်းသို့ရောက်ရကြ၏စင်းရဲသောသူတို့လည်းဝမ်းမြောက်ရှာသတင်းကိုကြရကြ၏ ငါကြောက်စိမပြတ်တော့သူတွေမင်္ဂလာရှိ၏ဟုပြန်ပြောတော်မူ၏အာမင်အဲ့ဒီကြမ်းစာမှာယေရှုကတပည့်တယောက်ပြန်ပြီးတော့လွတ်ပြီးတော့ပြန်ပြောခိုင်းတယ်မင်းယောဟန်ကိုပြန်ပြောလိုက်ပါအခုကာလမှာမျက်စိမမြင်နေသူတွေပြန်မြင်နေနားမကြားတဲ့သူတွေနားပြန်ကြားတယ်ခြေတော်မတန့်ဆွဲနေသူတွေပြန်လျှောက်နိုင်တယ်နှူနာဆွဲတဲ့သူတွေတန့်ရှင်းခြင်းသို့ရောက်တယ်နော်မျော်လေးမျက်နေတဲ့သူတွေဝမ်းမြောက်ရှာတဲ့ခြင်းကို jaya javi sare nga long ni de amu de ko pyan pyo pya ba no ta mu so ra tin tin ni poun san tai me la ma mho bu da ba me tai cha paw phaya kin de go do wa lho sha chin ne a tu la ma phit de amen a ro yohan me ye yong chi chin ko me ma soun loun ne nga jam sai ma pyet daw tu ga mingala shi de ဖျားကငါဒီနေ့မိတ်ဆွေကိုစိတ်မပြည့်စေခြင်းဘူးဆက်လက်ပြီးတော့ဖျားကကြီးဟာအလုံးလုံနေတယ်ဖျားကငါဒီကာလမှာကြီးမားစွာလောက်ရှားနေတယ်ဆိုတော့ကိုဆက်လက်ပြီးတော့ယုံကြည်စေခြင်းနဲ့ဟာလေလုယာဟုတ်ပါတယ်သင်ဖြစ်စေခြင်းနဲ့အတိုင်းအခုလုံးလုံးစေဖြစ်နေတာဖြစ်ချင်မှဖြစ်လိမ့်မယ်သင်ကတော့ဖြစ်ချင်တာကအတင်းတော့မှလူတွေအများကြီးရောက်လာပြီးတော့တခါလေးဝိညာဉ်တော်စင်းတဲ့ခါမှပစ်လဲဟုတ်လားအခုလုံးလုံးစေတောင်နဲ့တောင်တွေးလို့မရဘူးဖြစ်နေတယ် နေ no? la, ha, e j ane, j ာ me, ai, ai, ်တရားဟိုးရခါမှာ fire လို့ online တဲ့အခါမှာဟုတ်လားအဲဒီခါလေးဖရဲရဲတကိုးတော့စဉ်တတ်ပြီးတော့အဲ့နေရာမှာလူတွေငိုပြီးတော့ပြောင်းလဲသွားဆက်တဲ့ပြင်ကျမတို့လည်းလိုချင်တယ်ကျမတို့လည်းမြင်ချင်တယ်ဖရဲရဲတကိုးတော့အဲ့ဒီလိုမျိုးပုံစံနဲ့အလုံးလှုပ်တဲ့အရာဒါပေမဲ့ကျမတို့မြင်ချင်တဲ့ပုံစံတိုင်းကျမတို့ဖြစ်စေချင်တဲ့ပုံစံတိုင်းမဖြစ်လာလို့ဖရဲခင်အလုံးမလှုပ်နေတာမဟုတ်ဘူးဖြစ်တယ်ဖရဲအလုံးလှုပ်နေတဲ့အရာတွေများစွာရှိတယ် ကျမတို့လူရဲ့ပြဿနာကဘာလဲဆိုတော့ကိုပြစ်စီကျင်တဲ့အတိုင်းအချို့အရာမဖြစ်လာရင်ဖယားအလုံးလုံးနေတယ်ကျန်တဲ့အရာ90%ကိုကျမတို့က no ဖယားအလုံးမလုံးနေဘူးဖယားတက္ကမောင်းမြက်ဘူးဖယားကငါတို့နဲ့အတူမရှိဘူးဖယားကဂတိမတည်ဘူးဆိုတော့အတွေ့ခေါ်ရဲကျမတို့ကိုလွှမ်းမိုးသွားတယ်ညီကိုမောင်နှမတို့ကျမတို့ပြစ်စီကျင်တဲ့အတိုင်းဖယားတက္ကအလုံးမလုံးဖဲနေအခြားသောပုံစံနဲ့ဖယားတက္ကအခုကာလမှာ no ထမှုအတွက်အလုံးလုံးနေတာဖြစ်တယ် ဖခင်ထခင်မင်းဆွေညချမသိဘူးသေးတဲ့လမ်းနဲ့ဖခင်ထခင်အလုံးလုံးနေတာဖြစ်တယ်။အာမင်အာမင်ဟာလေလုယားကျမယုံကြည်ရဲ့မြန်မာလူမျိုးတွေအဲဒီမှာဖခင်ထခင်နိုးထမှုဟာရောက်နေပြီဖြစ်တယ်။မြန်မာလူမျိုးတွေဈားထဲမှာဖခင်ထခင်နိုးထမှုလုံနေပြီဖြစ်တယ်။အမေရိကန်မှာပဲမဟုတ်ဘူးအာဖရိကမှာပဲမဟုတ်ဘူးမြန်မာလူမျိုးတွေဈားမှာလည်းဖခင်ထခင်အလုံးလုံးနေပြီဖြစ်တယ်။အာမင်ကျမဘာကြောင့်မလို့ဒီအရာကိုပြောရသေးလဲဆိုတော့ကျမဒီကြံစာကိုဖတ်ကြည့်လို့ဖြစ်တယ်။ ဖျားခင်ဟာသူရဲ့တကိုးတော်နဲ့မြေကြီးမှာအလုံးလုံးနေတယ်အဓိကကလူကနားမလည်လို့ပဲဖြစ်တယ်ဖျားခင်ဟာအလုံးလုံးနေတယ်ဒီအရာကိုကျမတို့ကဘေးကနေလက်ပိုက်ကြည့်နေရမှာမဟုတ်ဘူးဒီအရာကိုကျမတို့ကခြေဆွတော်ချီးမွှမ်းရမှာဖြစ်တယ် ယောဟန်ကိုပြန်ပြောခိုင်းတဲ့လိုပဲဖိယသခင်ဟာနမိတ်လက္ခဏာတွေများစွာလုပ်နေတယ်မေရှိယဟာလူတွေကိုလွတ်မြောက်စေနေတယ်ချမ်းသာစေနေတယ်ဝမ်းမြောက်ခြင်းတွေပေးနေတယ်ဒီရာဟောပါလို့မှာလဲကျမတို့ယေရှုတော်ချီးမွမ်းရမှာအခုလိုမျိုးဖိယသခင်노ထားမှုလုပ်နေတဲ့ကာလမှာညီးတွားခြင်းနဲ့ကျမတို့တွားရမှာမဟုတ်ဘူးကျမတို့ကယေရှုတော်ချီးမွမ်းရမှာအမေယောဟန်က သူဒီအချိန်ကဖခင်ဘာလုပ်နေလीလဲဆိုါကိုသူနားမလည်နိုင်တဲ့အခါမှာသူအပြစ်တင်မိရယ်ဒီနေ့ကျမတို့အဲ့လိုမျိုးမဖြစ်ပါစေနဲ့ဘယ်တော့မှကျမတို့ဟာဖခင်ကိုအပြစ်မတင်မိပါစေနဲ့ဒီကာလမှာဖခင်အလုတ်လုတ်နေတယ်ဆိုါကိုမေဆွေမြင်မှာအာမင်အဲ့တော့ကျမတို့ဆက်ပြီးတော့ကြည်သွားမယ်ဆိုရင်ဒီမဿဲခန်းကြီးစတဲ့မှာကျမတို့ဆက်ကြည့်သွားတဲ့အခါမှာ โยเอห์เอ๊ะอาจารย์ကိုပြောပြီးတဲ့အခါမှာအဖြစ်အပျက်တစ်ခုဖြစ်တယ်။ဟရိယာကဘာလေးဆိုယေရှုသွွားတဲ့မြို့ရိကောဇေမြို့လိုနော်ဗဇေရမြို့လိုကပိရဏောင်မြို့လိုဒီမြို့တွေယေရှုသွွားတဲ့အခါမှာအဲ့ဒီမြို့ကလူတွေကမပြောင်းလဲဘူး။နောင်တာမရ။အဲ့တော့အငွေ20ပါနော်ကျမတို့တွေ့ရတဲ့ခရီး၁၁အငွေ20ပါ။နေငွေဖတ်ကြအောင်။ထိုအခါများစွာသော ဒါကိုရဂိုပြရတော်မှုသောမျိုးရွာတို့နောင်တမရသောကြောင့်ထုံမျိုးတို့ကိုဤကိတုကဲ့ရဲ့ပြစ်တင်တော်မူ၏။အိုခောရေစိမျိုးသင်လီအာမင်္ဂလာရှိ၏။အိုဘက်ဇေးရာမျိုးသင်လီအာမင်္ဂလာရှိ၏။အကြောင်းမှာသင်တို့ရင်ပြသောတကူကိုချူရုမျိုးနှင့်ဇီရုံမျိုးတို့တွင်ပြဘူးလင်ထုံမျိုးတို့သည်ရှေးကာလ၌ shorty အဝတ်ကိုဝတ်၍ပြာနှင့်လူလျက်နောင်တရကြလိမ့်မည်။အဲ့တော့ဒီမှာမမြင်သည်လေသောယေရှုကဒီမျိုး၄ကိုစိတ်ပြတ် ทีมမျိုးတွေကိုယေရှုကြင်တယ်ဘာလို့လဲဆိုတော့အဲ့ဒီမျိုးကလူတွေကမပြောင်းလဲလို့ဖြစ်တယ်ဖျားရဲ့တကိုးတော်လက်မခံလို့အဲ့တော့ဒီမှာဗာမြရတလေဆိုတော့ဖျားခံတကိုးတော် ਨੇ အလုံးမလုံးတာမဟုတ်ဘူးဖျားကတကိုးတော် ਨੇ အလုံးလို့တယ်ဒါပေမဲ့ပြဒနာကဘာလဲဆိုတော့အဲ့ဒီမျိုးကလူတွေကမယုံကြည်တာအဲ့ဒီမျိုးကလူတွေကယေရှုကိုမကြုံဆိုးတာဖျားတကိုးတော်တွက်နှလုံးသားတကားကိုမဖွင့်လာဖြစ်တယ် ပဲゼラမျိုးနဲ့ခေါ်ရစိန်မျိုးကိုပြောတယ်။ငါမင်းတို့ကိုလုတ်ပေးတဲ့နမိတ်လက္ခဏာလူမျိုးကသာသူတို့မျိုးနဲ့ဇီလုံးမျိုးကိုငါလုတ်ပေးကြည့်။အဲဒီမျိုးတွေကနောင်သားရပြီးပြောင်းလဲနေတယ်။ဟောအဲ့လိုပါလေ။ဖခင်ကအလောက်မလုတ်တာမဟုတ်ဘူး။ဒီမျိုးတွေကနောင်သားမရတာဖြစ်တယ်။သူတို့ကမပြောင်းလဲတာ။သူတို့ကနှလုံးသားတကမဖွင့်တာ။သူတို့ကမယုံကြည်နိုင်တာဖြစ်တယ်။ဒီကာလမှာလူအချို့တွေကနှလုံးသားတကပြိနေ လို့ချိုးတွေကဖခင်ရဲ့တကိုးနမိတ်လက္ခဏာကိုလက်မခံနိုင်မှုဖြစ်နေတယ်ဖခင်တကယ်က노ထားမှုဒီကာလမှာမလौတာမဟုတ်ဘူးညီကိုမောင်မတို့ဖခင်တကယ်အချိရွှေမကြွတာမဟုတ်ဘူးဖခင်ရဲ့ဝိညာဉ်တော်ကဒီမြေကြီးမှာမလौရှာတာမဟုတ်ဘူးပြည်နာကလူတွေကနှလုံးသားတကယ်မဖွင့်တာဖြစ်တယ်လူတွေကဝိညာဉ်တော်ကိုအချိန်မပေးတာလူတွေကဖခင်ရဲ့တကိုးတော်ကိုအယုံကြည်မရှိတာချိုးတွေကငါအသေတော်မှာဘာလို့ဝိညာဉ်တော်မလौရှာပဲသူ့အသေတော်မှာပဲလौရှာရဲ့ စိစိုးရယ်စိစိုးရမှာမဟုတ်ဘူးတမယုံကြီးလို့ဘုရားဝိညာဉ်တော်လှူရှားလို့မရတာဖြစ်တယ်။ဘုရားတည်းကဝိညာဉ်တော်ဟာညီကြီးမှာလှူရှားနိုင်သေးပဲ Reviver is right now. Reviver time is now. အခုကာလပဲဖြစ်တယ်ညီကိုမောင်မလို့အချိုတဲ့တော်ជីပီတန်စိတ်ရမကြပါနဲ့노ထမမလာသေးဘူးလားမြမအသိတော်လေးပဲမှာပဲတော့노ထားမှာလဲညီကိုမောင်မလို့노ထားမှုကဝေးမှာမို့အခုပဲဖြစ်တယ် ဖရာဒခင်တကိုးတော်အခုပဲအလုံးလုံးနေတယ်အခုကာလမှာပဲဖရာဒခင်ဝိညာဉ်တော်ဟာလှူရှားနေတာဖြစ်တယ်ဒါပေမဲ့ကျွန်မတို့ကယုံကြည်ခြင်းရှိဖို့လိုနေရဘယ်နှစ်ယောက်ကယုံကြည်လဲဒီနေ့ရှင်းစုနေတဲ့ဘယ်နှစ်ယောက်ကယုံကြည်လဲဖရာဒခင်တကိုးတော်ဟာကြီးမားစွာဒီကာလမှာလှူရှားနေတယ်လို့ဘယ်နှစ်ယောက်ကယုံကြည်လဲယုံကြည်တဲ့အတိုင်းပဲသင့်ရဲ့အတ္တတာသင့်ရဲ့ပတ်ဝန်းကျင်သင့်ရဲ့အသည်่นတော်မှာမြင်တွေ့ရမှာဖြစ်တယ် ကျမတို့ယုံကြည်ရယ်ဖခင်တကယ်တကိုယ်တော့ဟာကျမနိုင်တူကျမတို့မျိုးဆက်မှာကျမတို့အသင်းတော်မှာကျမတို့ရေမလေးရှားနိုင်ငံမှာကျမတို့မြန်မာနိုင်ငံအပေါ်မှာလောက်ရှာနေတယ်လို့ကျမယုံကြည်ရယ်ဟာလလူယာအဲ့တော့အဓိကကဖခင်ရဲ့ဝိညာဉ်တော်အလုံးမလောက်တာမဟုတ်ကျမတို့ယုံကြည်ခြင်းကအလုံးမလောက်တာဖြစ်တယ်ယေရှုကဒါကြောင့်မလို့အောက်မှာဆက်ပြီးတော့ပြောတယ်ဘာပြောလဲဆိုလို့ရှင်တော့ကျမတို့အငွေ25မှာ ယေရှုကဒီခောရဇေမျိုးဗဇေတာမျိုးကပိရနောင်မျိုးကိုစုံမအပြစ်တင်ပြီးတဲ့အခါမှာအမှားပါသက်ပြိုးလေးဆိုတော့ယေရှုကကောင်းကင်ပြည်ကြီးကိုအစိုးရတော်မူသောအဖကိုလိုတီပညာအလိမ္မာနဲ့ပြည့်စုံတော်သူတို့ဟာဤအရာများကိုထိန်ဝှတ်ထားလျက်သူငယ်တို့အားဖော်ပြတော်မူသည့်ဖြစ်၍ဂျေဇူးတော်ကိုအကျွန်ုပ်ချီးမွမ်းပါ၏။ယေရှုကဒီနှုတ်ထတ်မှုနဲ့ဆိုင်တဲ့အရာတွေဒီဘုညင်တော်ရဲ့လှရှားမှုတွေသူရဲ့ ချစ်သူတို့ရဲ့တကောကြည့်ကြယ်တို့ရဲ့တဆွမ်းနိုင်ခြင်းနေဘယ်သူတွေကမသိဘူးလဲဆိုတော့ပညာနဲ့ပြည့်စုံနေသူတွေကနားမလဲမသိဘူး जब मैं သူငယ် كده ဖြစ်တဲ့လူတွေကတော့သိတယ်အဲ့ဒီဒီမှာယေရှုကတနည်းအနေပြောရမဆိုရင်လူတွေแท้မှာโนธမှုเนี่ยပတ်သက်ပြီးတော့ ញ្ញာအရင်ရှိပြီးအရာခသိမ်းပြေစုံနေတဲ့သူတွေကနားမလည်နိုင်မှုဖြစ်တယ်သူငယ်ကဲ့သို့ကလေးတယောက်ကဲ့သို့နှလုံးသားရှိတဲ့သူတွေကနားလည်နိုင်တယ်အဲ့ကြောင့်မဟုတ်မိတ်ဆွေနှောထားမှုဟာမဖြစ်တာမဟုတ်တင်းရဲ့နှလုံးသားကမခံနိုင်တာဖြစ်တယ်တင်းရဲ့နှလုံးသားကနားမလည်နိုင်တာကျွန်တော်တို့ရိတ္တချက်မှုရိ ကျမတို့တွေဖြစ်စေခြင်းနဲ့အရာတွေ ਨੇ အကရင်မရှိနိုင်အခါမှာကျမတို့ကလက်မခံနိုင်တာအဲ့ဒီသူငယ်လို့လူတွေကတော့လက်ခံနိုင်တယ်ဖိယားတခင်အုံပြုတဲ့အခါမှာအစင့်တအရင်မြင်နေသူတွေကိုအုံမပြုဘဲနဲ့ဘာကြောင့်မို့လို့တမန်ပေတရုလို့တပည့်တော်တွေကိုဘာလို့ယေရှုအုံပြုရတာလဲဆိုတော့အဲ့ဒီလူတွေက ဖျ <re> ko, ားတဲ့ကံပြိုးတဲ့အရာတွေကိုယုံကြည်เยလို့ဖြစ်တယ်။ဖျားတဲ့ကင်ကလူတိုင်းကိုတုံးနိုင်တယ်။မို့တမှုတဲ့ဖျားကင်ကလူတိုင်းကိုတုံးနိုင်တယ်။မဆန်ရှိတဲ့သူကိုမဆန်မရှိတဲ့သူကိုအောင်မြင်နေတဲ့သူကိုလောလောဆယ်ဘာမှမဟုတ်သေးတဲ့သူကိုတုံးနိုင်တယ်။ဒါပေမဲ့လိုအပ်တဲ့အခြေချင်းကယုံကြည်เยဖို့ပဲ။သူငယ်ကဲတော့ယုံကြည်เยဖို့ပဲလိုအပ်တယ် ဒီညမှာဖခင်ကဘာကိုစကားပြောနေလဲဆိုတော့သူ ये 노 ठा မှုအတွက်ဖခင်အတုံးပြူတဲ့အခါမှာပဆန်လေးအများကြီးရှိနေတယ်သူကိုပဲခင်ဗျတုံးမယ်လို့မပြောဘူးဖြစ်တယ်တုံးငယ်ကဲ့သို့ဖြစ်နေသူကိုတုံးမယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်လူသွားတော့ဘလိုပဲထင်လဲလူသားတွေကဟာ노 ठा မှုဆိုတာကဘာမှမဖြစ်လဲ။အော် TV တွေနဲ့နော်ဗီဒီယိုတွေကောင်းကောင်း yay နိုင်တဲ့နေရာတွေမှာပဲဖြစ်တယ် ဟာနိုထာမူအမေရိကမှာပဲဖြစ်တာအမေရိကန်တွေကထူးထူးကြတယ်ဟုတ်지နိုထာမူဆိုရင်အာရှမှာဖြစ်တယ်ဆိုတဲ့အထင်မှားကြီးကိုပြရအောင်မှာဖြစ်တယ်ဆိုတဲ့ပိုတော်ဆိုးသွားပြီကိုအတိယနိုထာမူလုံးနေဆိုအထင်မှားမကြီးတော့သူတရားဟောရင်တော့ကွာနမ်ထောင်ချင်နော်ဟုတ်지ကျမတို့ကဗားလေဖရဲသခင်ကနိုထာမူတက်လူတိုင်းကိုသုံးနိုင်တယ်လို့မယုံနိုင်ဘူးဖြစ်တယ် တကယ်မရှိဘူးယေရှုအဒီရပြောတာလက်နေတဲ့ယာတွေကဘသူတွေခံစားရမလဲသူငယ်တွေပဲအဲဒါမိတ်ဆွေနားလေးစေခြင်းနဲ့ဖခင်ကြီးဒီနှုတ်ထမှုတ်ပသူကိုမစိုးသုံးနိုင်နေအာမေနှုတ်ရမစအမေရိကန်ကလူတွေပဲလုပ်နိုင်တာမဟုတ်ဘူးအာဖရိကကလူတွေပဲလုပ်နိုင်တာမဟုတ်ဘူးအာရှကလူတွေလေဖခင်ကြီးသုံးနိုင်နေ ပြောပါငေါ့လေဖခင်သခင်၃နိုင်နေအာမင်ဖခင်ရဲ့နိုင်ငံတော်ဖခင်ရဲ့ဘုန်းတော်အတွတ်ဖခင်သခင်ရဲ့ယေရှုခရစ်တော်ရဲ့နာမတော်အတွတ်ဖခင်ဟာအာရှာမရှိတဲ့မိဆွေ ਨੇ ကျမ ਨੇ ကို၃နိုင်နေအဲကျွန်တော်ယေရှုဒီဒီချမ်းစာကိုထည့်ပြီတော့ပြောထားယေရှု၃လုံးမရတဲ့သူတွေကဘယ်လိုသူတွေလဲခေါ်ရစိမြို့ वा လူတွေလို့ယုံကြည်ခြင်းမရှိတဲ့သူတွေဖြစ်တယ်မိဆွေရယုံကြည်ခြင်းရှိတဲ့ ဆိုရတော့မိစစ်တငယ်ပဲဖြစ်နေပါစီဖ ia ခင်တုံးလို့ရတယ်ကျမတို့လူရေပြည်စနာကျမတို့ကျမတို့ဖြစ်စေခြင်းတဲ့အတိုင်းကျမတို့ဖြစ်စေခြင်းတဲ့လူတွေပဲလုံနိုင်သေးဆိုတဲ့တမတ်ချက်နဲ့노타မှုကိုထိုင်ဆောင်နေလို့ဖြစ်တယ်ညီကောင်မအမတို့노타မှုကမိ쇠မတင်ထားတဲ့မိ쇠ရဲ့ငယ်ချင်းအချင်းအဖြစ်နေဖြစ်လာနိုင် เมซึมะตินดาเดโฮมเซะกะลูเตียวเนเลผิดหล่านายเนเมซึมะตินดาเดติงโกไรเนเลผิดหล่านายเนเอจุมะรุโนทามุโกะมะผิดเตบูลุโลเมนามะมะโฮโนทามะชอมนิบิอะเฉมุยงาโรอาลงอาเพนโลเลมเบบิยาเดเกฮาเลลูยาอาเมน ဖျားရခင်ကအသုံးပြတဲ့အခါမှာကျမအဲ့လိုပြောလို့ချမ်းသာတဲ့သူတွေဖျားအသုံးမပြုဘူးလို့ကျမမပြောပါဘူး။ကျမတို့ကချမ်းသာတဲ့နှစ်စေးရတဲ့သူဖျားရခင်တစ်ခုပဲရွေးပြီးတော့သုံးတယ်လို့ပြောရင်တော့မရွေးဆိုင်ရကြသွားလိမ့်မယ်။ဖျားရခင်ကခြေနေတိုင်းကိုအသုံးပြနိုင်တယ်။ဒါပေမဲ့စန်းစာထဲမှာပြောတယ်။ချမ်းသာတဲ့သူအားတဲ့ကောင်းကင်နိုင်ငံဝင်အားဖို့ရန်အတွက်ကတ်တွေရဲ။မတည်ခံကြီး၁၉ငွေ23ပါ။ဘာကြောင့်မလို့ဖျားပြောလဲသိလား။ သူတို့ကစိတ်နှလုံးကငွေကြေးဘုံမှာပဲညာနေတဲ့အဲ့အတွက်ကြောင့်မို့လို့ခတ်တယ်လို့ပြောတာဒါပေမဲ့တုံးလို့မရဘူးလို့တော့ဖခင်မပြောအာမေတုံးလို့ရတယ်ဒါပေမဲ့ခတ်တယ်သူကြီးဆွဲလမ်းမှုဟာအချားရမရှိဘဲစင်းရတဲ့သူတွေကသူတို့မှာဆွဲလမ်းဆက်အချားလည်းဘာမှမရှိဘူးဆိုတော့ဖခင်ဟောပဲအားကိုရတယ်အဲ့တော့노ထမ ुरी တော်တော်များများကစင်းရတဲ့သူတွေးးထဲမှာအရင်စဖြစ်တယ်ပြည့်တဲ့အခါမှာချမ်းသာတဲ့သူတွေ ਨੇ အတူပူပေါင်းပြီးတော့ဆက်လက်လှုပ်ဆောင်ကြတာဖြစ်တယ် အမေရဖေးရကဒီနှစ်ခုရဲ့တခုပဲရွေးပါလို့ကျမတို့ပြောဖို့မဟုတ်။ဒါပေမဲ့နားလေစေချင်တာကဖခင်ကလူတိုင်းကိုအ동ပြုနိုင်တယ်။အမေအဲ့တော့ကျမတို့ဆက်ပြီးတော့ကြည့်ကြည့်မယ်ဆိုလို့ရှင်ရင္အငယ်အခန်းကြီး၁၂အငယ်၁၅ရောက်တဲ့အခါမှာဘာဖြစ်လဲဆိုတော့ယေရှုကနိမိတ်လက္ခဏာလုပ်တယ်။ယေရှုနိမိတ်လက္ခဏာလုပ်တဲ့အခါမှာဖြစ်ချင်တော့အိနိယဥပုံနေဖြစ်တယ်လက်တစ်ဖက်ထေနေတဲ့သူယေရှုစီကိုရောက်လာ အဲ့ဒီခါမှာ pharisee တွေကဂျန်တဲ့ပုံကိုရေက봐လို့နေလေဆိုယေရှုကြည့်။အုံပုံဒီမှာအာနာယောကကိုငိမ့်စီမလားဆိုရေရ။ဒါနဲ့ယေရှုက봐လို့လိုက်လေဆိုတော့အဲ့ဒီသူကိုအာနာယောကငိမ့်ပေးလိုက်တယ်။အဲ့တော့ယေရှုကအဲ့ဒီသူကိုလက်ကိုပဂတိချမ်းမာစေပြီးတဲ့အခါမှာသူတို့ကဂျန်တဲ့ပုံကိုရီနဲ့ pharisee တွေကအဲ့ဒီလူကိုပြောတယ်။ဒီတဲ့န်းကိုဘေဒုကိုမှပြတ်မပြောနဲ့။ယေရှုတင်ရှောက်လာတဲ့နမီးလက္ခဏာကို လူတွေကြမှာပြန်မပြောဘူးထရို टाउन ဆိုရယ်ဒီကြောင့်ရောက်ကျွန်မတို့အငယ်6မှာတွေ့ရတယ် မတဲခ ഞ്ഞി ဆနေအငယ်ဆချထိုဒရိုဒီတရင်တော်ကိုမဖွင့်ရမြအကြောင်းပြညက်တော်မူ၏ထိုအကြောင်းရမှုကပရိုဖက်ဟေရှာယ၏နှုတ်ထွက်ပြည်စုံမြအကြောင်းဒီနှုတ်ထွက်အချက်ဟုမူကငါရွေးချေသောငါကျွင်ငါနစ်သက်မြနိုးသောသူကိုကြည်ရှုလောထိုသူအပေါ်၌ငါဝိညာဉ်ကိုတည်စီမည်သူသည်လူအမျိုးမျိုးတို့ကိုတရားပေးလိမ့်မည်ညင်းခုင်ခြင်းဟစ်ကြောခြင်းကိုမပြုလန်ခီးလိုက်သူ၏အတန်ကို베သူမြမကြားစေရနင်းနယ်လျရှိသောจุပင်ကိုမချိုးမိခုများသောမိစားကိုမတက်တရားသည်အောင်မြင်ခြင်းတို့ ဒီအကြောင်းစီရင်လိမ့်မည်။သူဤနာမကိုလေးလူအမျိုးမျိုးတို့ဒီကိုးစားကြလိမ့်မည်ဟုခေါ်ထားတည်။အာမင်။အဲ့တော့ဒီအဖြစ်အပျက်မှာကြင်ပါမြင်ရတလေဆိုတော့ယေရှုကနိမိတ်လက္ခဏာပြုလိုက်တယ်။ဒါပေမဲ့အဲ့ဒီနိမိတ်လက္ခဏာတရင်ကိုအဝေးကိုမရောက်အောင်ပါရီရှဲတွေကမလုပ်လည်းစီးတာတယ်။ ဒီခနေ့ပြောရမယ်ဆိုရင်ပေါ့เนาะဥပမာတင်းတရားခေါ်ချက်ကို Facebook တင်တယ်ဒါပေမဲ့ Facebook ကနည်းမလိုလိုက်လဲတင်းတရားခေါ်ချက် block လိုက်တယ်ဟုတ်လားအဲတော့မမယေရှင်က Facebook မှာ status တစ်ခုတင်တယ်ဖခင်ရေကောင်းမြတ်ခြင်းနဲ့ပတ်သက်ပြီးတော့အဲ့ဒီရောက်ဘာလို့ချင်းခံလဲဆိုတော့ block ချင်းခံရတယ်အဲ့ဒီပုံစံနဲ့တွေ့တယ်เนาะအဲ့တော့ parish share တွေက no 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 ဒီသတင်းချက်ကိုယေရှုဘယ်တော့ကောင်းလဲဆိုတဲ့ချက်ယေရှုဘယ်တော့တကူကြီးရယ်ဆိုတဲ့ချက်အခြားလူတွေကိုမပြောအောင်เนาะဒီလူကိုနှုတ်ပိတ်လိုက် ဒါမဲ့စစ်ကျွန်တော်အဲ့ဒီခါကလည်းဗာဖြစ်ဖို့ရံအတွက်ဖြစ်နေလဲဆိုတော့ profit ပြည့်ချက်ပြည့်စုံဖို့ရံအတွက်ဖြစ်နေ။အောက်မှာစက်ရည်ထား။ရောယေရှုကဗာမဖြစ်ဖို့တဲ့လေသူတို့ ਨੇ အတူညင်းခုံချင်းကိုမပြူဟစ်ကြောချင်းကိုမပြူလန်းခင်းနဲ့သူ၏အတန်ကိုဘယ်သူမှမကြားစီရ။ယေရှုရဲ့အတန်ကိုမကြားရဘူးတဲ့လူတွေကညင်းခုံနဲ့အတန်ဟစ်အော်တဲ့အတန်မကြားရဘူး။ယေရှုကအဲ့ဒီမတရားမှုတွေကြားတဲ့မှာအဲ့ဒီနော် ပေးဆုံးမှုတွေကြားထဲမှာဘယ်လည်းဆက်သွားနေလဲယေရှု啊ညီကိုမမလားဒီအခြေအနေကိုကြည့်ပါကျမတို့အမြင်နဲ့ဆိုရင်ဒီဟာ노 ठा မှုလို့ကျမတို့လုံးဝမခံယူနိုင်ဘူးဖြစ်တယ်ဟုတ်လားမဟုတ်လားအာ노 ठा မှုဆိုတာကလုံးဝလူတိုင်းသိနေရမှာအာ노 ठा မှုဆိုတာအဲ့ဒီနှမိတ်လက္ခဏာကိုလူတိုင်းကြားရမှာညီကိုမမလားကျမတို့ထင်တာက노 ठा မှုเนี่ยယေရှုခေတ်ကဖြစ်ခဲ့တဲ့노 ठा မှုပုံစံနဲ့တော့မတူဘူးဖြစ်တယ်ကျမတို့ကဒီအဖြစ်အပျက်တွေအားလုံးကြာကြော်ပလိုက် ကျမတို့မြင်ကြနေတာပဲတော့မြင်တယ်ဒီမကြည့်ယေရှုနမိတ်လက္ခဏာလောက်တယ်ဒါပေမဲ့လူတွေကြားထဲမှာအဲ့ဒီတည်ရင်ပြန်မရောက်တော့ပြန်မရောက်အောင်ဖိတ်ဆို့ခြင်းခံရတယ်ကျမပြောခြင်းနဲ့အ초တော့သူတွေအခုချိန်မှာသင်နမိတ်လက္ခဏာလောက်တယ်ဒါပေမဲ့ဘာလို့မသိဘူးတိရဟ ோம் ဆေးမှာနမိတ်လက္ခဏာတွေဖြစ်နေတယ်ဘာလို့မသိဘူးကျမတို့မလေးရှား DUMC မှာဆိုရင်နမိတ်လက္ခဏာကသမင်းစာရေတောက်ပဲဖြစ်တယ်တစ်ချိန်လုံးဖြစ်တယ်ဟ ோம் ဆေးတွေမှာအမြဲတမ်းဖြစ်တယ် workshop ลงได้เฉยๆมาเลยผิดอ่ะแล้วเกลียวเลยพระตะโกรอกูจมดิสเคานต์ชะบิเกลียวด่ามาหุบป่าวนมิลักษณะนี่อแงนั้นผิดนี่นะไม่หลุรายไม่ติอูผิดอ่ะขึ้นบอกว่าจมบอกว่าเราอโฉอ่ะตินะเนาะโฉษุไม่ติบาไม่รู้เลยซ้อโฮมเซลลีดเดอร์นี่ก็เลยตะฉิ่งลงเนาะเลยวิดีโอไลค์ไม่ยายไหนมึงนี่เนาะยายพို့อควยยังไม่ยาเลยพิมพ์ผิดมั้ยยายพို့ด้วยมาอ้าไลค์ด่าเลยพิมพ์มั้ย ကျူကြလဲရိုက်ရတာခဏခဏဆိုတော့မရိုက်နိုင်တော့တာလေဖြစ်ရင်ဖြစ်မယ်ကျမတို့စန်းသာကြောင်းနေမှာဆိုရင်ဝိညာဉ်တော်ဆင်းသက်တဲ့အခါမှာအံ့ဩဖို့ရနမိတ်လက္ခဏာဖြစ်တယ်ဒါပေမဲ့ကျမတို့ YouTube တွေမတင်ပါဘူးကျမတို့ online တွေမတင်ပါဘူးဆိုတော့အချွတ်နားမလဲနားမလဲတော့ဝေဖန်မယ်ဝေဖန်တဲ့အခါမှာ website ရှီမှာမြတ်တဲ့ play ကိုမချနိုင်လို့စန်းသာပြောတဲ့အတိုင်းပဲကျမတို့လည်းနည်းနည်းလေးဖျားရဲ့အလုပ်လုပ်ချင်းနေနားမလဲတဲ့လူတွေကိုမပြတော့အဲ့လူလူတွေမမြင်ရကြ Dai လူတွေတန့်ကိုမသိတားလူတွေဖယားသခင်တင်းတဲ့အတူအလုံးလုံးနေတဲ့အရာတွေမသိတား노ထားမှုမဖြစ်နေတာမဟုတ်ဘူးကျွန်မအားပေးရှင်ねအခုချိန်မှာနမိတ်လက္ခဏာဖယားရတကိုးတော်ねအမောရဆောင်နေတဲ့သူတွေတင်းတော့ကိုဖယားသခင်မြင်ねတင်းတော့ကိုဖယားသခင်ဂုံပြုတ်တယ်တင်းတော့လုံနေတာဒီ노ထားမှုဖြစ်တယ်ကိုယ့်ကိုအားမငယ်ပါနဲ့ငါလုံးလည်းဘာလို့မသိဘူး ဟာနော်နမိတ်လက္ခဏာဗီဒီယိုဆိုရင်တော့ကြည့်လိုက်လို့ရှင့်အမေရိကန်တို့အာဖရိကတို့ကဆရာတွေဟုတ်လားအကမ္ဘာနိုင်ငံအခြားအင်ဒိုနီးရှားတို့ဂျပန်တို့ကိုရီးယားတို့ကဆရာတွေကျတော့အများတကာတို့ကမြင်နေရငါတို့မြန်မာပြမအောင်အဲ့လိုမျိုးနမိတ်လက္ခဏာလုပ်တဲ့သူမရှိဘူးလားကျွန်မပြောချင်တယ်အများကြီးရှိတယ်အများကြီးရှိတယ်အဲ့ဒီမှာတ ường ไอ้บ่านี่แหละတမဲဘူးမပင်းကိုမတိတာဒီ노တာမှုမဖြစ်နေတာမဟုတ်ပါဘူးအဲ့ဒါသည်ခင်ဗျားတကယ်အမြင်မှ노တာမှုပဲဖြစ်တယ် ဒီမှာရ यीशु ကြီးရဲ့နိမိတ်လက္ခဏာကိုပြတယ်။ယေရှုကြီးဆိုတော့အမှုကိုလူတွေအောဘွဲအပ်အောင်ပြတယ်။နိမိတ်လူတွေအဲ့တဲ့င်းကိုပြန်မချရဘူး။ဒါပေမဲ့ဖယားခင်ရှိမှအဲ့ဒီအရာတွေနှိုးထမှုပဲဖြစ်တယ်။ကျမ်းစာထဲမှာတရက်မှာအေလိယစိတ်တကြသူ့ယဇဗီလာကလိုက်သက်ဖို့ရန်တော့လှုပ်တဲ့အဲ့အတွက်သူစိတ်တကြပြီးတော့မှပြေးသွားတယ်။အဲ့ဒီအခါမှာ ဖះရတ်ခေငါသူ့ကိုလာပြီးတော့အတွေ့ခံအတွေ့ခံပြီးတော့သူ့ကိုစကားပြောတဲ့အခါသူကဗာပြောလို့ဆိုကိုရောတဲ့ကျွန်တော်စိတ်တက်ကြတယ်ကျွန်တော်ပြေးကျင်တယ်တဲ့ကျွန်တော်ကိုရောတော့အယမ်းစိတ်အာကြီးနေသူပါတဲ့ဒါပေမဲ့ကိုရောအတွက်အသက်ရှင်နေသူဘယ်သူမှမရှိတော့ဘူးကျွန်တော်တယောက်ပဲကျန်တယ်ဘာလာဖះရှိမူးဒူးမထောက်တဲ့ဒူး ဣဒရီလာအမျိုးရဲမှာတယောက်မှမရှိတော့ကဲစဉ်းစားကြည့်နော်ဣဒရီလာအမျိုးစွာတယောက်၂ပဲရှိရမှာမဟုတ်ဘူးတပေါင်းတပေါင်းမရှိဘဲတန်းနဲ့ချီရှိရလူဦးရေတန်းနဲ့ချီရှိရအဲ့တော့လူတန်းနဲ့ချီမှာတယောက်တောင်မှဘာလဖျားရှိမှဒူးမထောက်တဲ့သူတယောက်မှမကြံတော့ဘူးလေကဲအဲ့တော့အီလီယာအဲ့လိုမြင်တာဒါပေမဲ့ဖျားတဲ့ံပြန်ပြောတယ်အီလီယာမဟုတ်ဘူးဘာလဖျားရှိမှဒူးမထောက်တဲ့ဒူး คนมาทําเจียนซีเลยเด้จมโรก็อารุนနိုင်ငံမဖျားတခင်အလုပ်လေးမလုပ်ဘူးဟာငါတို့မြန်မာလူမျိုးတွေကိုဖျားတခင်노 ठा မှုလေးမပေးဘူးဩအနောက်နိုင်ငံနေเนาะဩအာကိုရီးယားနိုင်ငံတွေကိုဖျားတခင်노 ठा မှုပေးတယ်ငါတို့ကြာတော့မပေးဘူးဆိုပြီးတော့စိတ်တကြနေอ่ะเอเลียလို့ပဲเอเลียဖြစ်နေတယ်အဖြစ်ပြနေတူးတယ်တော်ဖျားတခင်เอเลียလာပြောရင်မိန်းဆွေဒီနေ့လာပြောနေနော်ๆๆๆမဟုတ်ဘူးမဟုတ် mirror လူမျိုးတွေမှာလူခဏထောင်ရှိသေးပြရားတခင်တို့တော့ထ <laughs> မှုလုံနေတဲ့ဒူရရှိသေးတယ်ခမ်းမောင်ဖရားတခင်ကမမြင်ねအေလီယာတော့မမြင်ဘူးလူတွေမမြင်ဘူးတဲ့ကိုတန်တော့ထမှုလုံနေရလူတွေမမြင်ဘူးတန်တော့ထမှုလုံနေတာ Facebook မှာမလာဘူး view မရှိဘူးတင်ရယ်ဘာလို့မကြည့်တာလဲဖြစ်ကောင်းဖြစ်လိမ့်မယ်အမွေတန်လဲတမိုအခွင့်အရေးမရတာလဲဖြစ်ကောင်းဖြစ်လိမ့်မယ် တယ်လို့ရတဲ့နမိတ်လက္ခဏာတွေကကင်မရာသမားတွေမီဒီယာသမားတွေမရှိတော့လေမတင်ပြလိုက်ရတာလည်းဖြစ်ကောင်းဖြစ်လိမ့်မယ်ကျမသိပါတယ်မြန်မာလူမျိုးတွေကြားထဲမှာနမိတ်လက္ခဏာတွေအများဆုံးရှိတယ်။ဆရာကြီးဦးစံလာနဲ့ကျမဆရာကြီးမဆုံးပါခင်တော့ကစကားပြောရတဲ့ခါမှာအဲအကောင်ကြီးရတယ်ဆရာကြီးကပြောပြတယ်ဆရာကြီးတို့ဖခင်ခင်ခင်တော့နမိတ်လက္ခဏာတွေအကြီးကြီးဖြစ်တယ်ဆရာကြီးဦးအောင်လားတို့ခင်ပါဘလို့ဖြစ်ကလေးဆိုရင်ဆရာကြီးဦးအောင်လားဆူတောင်းပေးလို့ရှင် ဒီမှာမြန်မာစိကန် አይ တူဘူးရှိလေစင်မော်တက်လာခဲ့ငါမင်းပြင်မြင်အောင်စုတောင်းပေးမယ်မင်းစုတောင်းပေးလို့ပြင်မမြင်မှုဆိုရင်ယေရှုလက်ခံစေရမလို့ပြင်မြင်လေဆိုရင်ယေရှုကိုလက်ခံအဲဒီစင်မော်တင်ပြီးစုတောင်းပေးတဲ့အဲ့လူတွေမျက်စိပြန်မြင်သွားတယ်ယေရှုခရစ်တော်ကအသက်ရှင်တဲ့ဘုရားစွာယုံကြည်သွားကြတယ်အဲ့လိုနိမိတ်လက္ခဏာတွေကျွန်တော်ဗီဒီယို record မလုပ်ခဲ့ရအဲ့လိုကင်မရာတွေလည်းသိခက်မစားဘူးဆိုတော့ အခုခဲ့လို့အက်ဒီတင်တွေဘာတွေကလည်းမရှိဘူးဆိုတော့ YouTube တွေ Facebook တွေကလည်းမရှိဘူးဆိုတော့ခင်မစားခဲ့လိုက်ဒါပေမဲ့노တော်မှုမြန်မာပြည်မှာဖြစ်ခဲ့တဲ့ညီကိုမောင်တို့ကျွန်မယုံကြည်အခုချိန်မှာလည်းဖြစ်နေသေးပဲကျွန်တော်တို့မသိတဲ့နည်းမြေတွေမှာကျွန်တော်တို့မသိတဲ့သူတွေရဲ့အသက်တာနှိမ်ချပြီးတော့ဖခင်ကျွန်တော်ကိုအတုံးပြုပါကိုလို့ကိုတော့ကျွန်တော်အတုံးခံခြင်းတယ် ကိုယ်တော်ဘုန်းတော်အတွက်ကျွန်တော်ကိုသုံးပါဆိုပြီးတော့အစားဆောင်စူတောင်းပြီးတော့ဖရာဒခင်ပေးတဲ့ဉာဏ်ပညာနဲ့ဖရာဒခင်နိုင်ငံတော်အတွက်အကောင်းဆုံးစက်ကက်နေနေသူတွေ။ညာစွာရှိကြမှာလို့ကျွန်မယုံကြည်တယ်။ကျွန်တော်တို့တင်းတော်မှာလည်းအဲ့လိုမျိုးလူတွေအများကြီးရှိတယ်။ကျွန်မဣတူတွေကိုဒီနေ့မှာပြောပြခြင်းတယ်။တေဟနို့ထာမောလုံးဆောင်နေနေသူဖြစ်တယ်။တေငောဘယ်သူကမှမခေါ်လဲဖရာဒခင်ခေါ်တယ်။ယေရှုကခေါ်တယ်တေငော။ဖရာဒခင်က hala profession ma du ma thaw lay lu 8000 go goun yu lay elia pyo ko ro ye 8000 le be le de gai dan no sinat ji ba par lay lu tan nei chi ma tan nei chi do lu myo ji ma ma 8000 so le number ga ne la mia la pyo ne ne le le ho de no ho le 8000 lo tway no mia la ba do mae lu tan nei chi cha de ma ma 8000 so da ga aya ne de number phit de de ya me pyo wa me so chan ne တိုင်းနဲ့တန်းနဲ့ခြ िर ောဒူရီတီဘုရားရဲ့ရှေ့မှာဒူးထောက်ဂုံမိဘုရားကင်းကိုစွန့်ပစ်ဂုံမိဂုံလုံးက9000ဆအရက်နေတဲ့နံပါတ်ဖြစ်တယ်ရေရှိုးခြားကြည့်မယ်ဆိုအရက်နေတယ်ဒါပေမဲ့လေလေဘုရားသခင်ကအဲ့ဒီနံပါတ်ကိုနေတယ်လို့မမြင်ဘူးဘုရားသခင်ကအဲ့တော့노ထောက်မှုလို့မြင်တယ်ဘုရားသခင်ကအဲ့ဒါကဘုရားရဲ့နိုင်ငံတော်ကိုအပြောင်းလဲလို့မဲ့စစ်တက်ကြီးလို့ဘုရားသခင်ကမြင်တယ် Hallelujah. ကျမတို့ဖယားခင်ကအယိုးချုပ်ဒီကိုယ်တော်မှကြီးမားတဲ့စစ်တပ်လုံးမြင်တဲ့ဖယားခင်ဖြစ်တဲ့။တဲ့ငါဖယားခင်မြင်နေခါမှာဟုတ်မြန်မာနိုင်ငံထဲ노ထားမှုကြီးတော့လို့ဖယားကမြင်တာ။မြန်မာနိုင်ငံထဲတင်ကမျောလင်းကျလို့ဖယားခင်ကမြင်တာ။အယံနေတယ်လို့ဖယားမမြင်ဘူး။ဒီကိုယ်မောင်တို့ဒီနေ့ live ကြည့်နေတဲ့ညီကိုမောင်တို့ကျွန်မတို့အားလုံးကိုဖယားကဒီနေ့မြင်တဲ့အခါမှာအယံများတယ်။ကြီးစမ်း လူ၅00ဖရာဒခင်ကိုအတူတကွာကိုကိုယ်နေကြတဲ့ယုံကြည်နေတဲ့노ထမွားအခုအချိန်မှာဖြစ်နေပြီဆိုတော့ယုံကြည်နေရတဲ့သူတွေတဲ့ငွေမြင်တဲ့ခါမှာဖရာဒခင်က노ထမုလိုမြင်နေတာဖြစ်တယ်ဟာလေလုယာအဲ့ဒီပြင်ဖရာဒခင်ဘာဆက်ပြောလဲဆိုတော့အဲ့လိုခုနှစ်ထောင်ရှိရပြီးတော့မင်းသွားပါအေလိရှေဆိုရတဲ့သူရှိရနော်အဲ့တော့အေလိရှေစီကိုတွားပြီးတော့ ตุโกเมนเนียมาเบทไตคันอยู่ปุ่ยอย่างตั่วงาเมนลูမျိုးเบโนถะมู่ตั่วอะต้องปุ่ยอย่างตั่วตุโกตัวครบาเปียกาเอลิเช่ตั่วครบไขเบทไตณสะปี้ปุ่ยอย่างตั่วเอลิเช่ตั่วครบไขดําเมอะดิเอลิเช่กาบะมาရှိနေဆိုနั้นတော့มาရှိอ่ะမဟုတ်ဘူးအင်ဂျီအင်ကောင်းมาရှိနေရာလဲမဟုတ်ဘေနာมาရှိနေလဲဆိုတော့ လေခွင်းနေမှာလေခွင်းနေမှာလေထွန်နေ啊ញាញောင်ကြည့်ပါဖះတော့မဲ့သူဆိုလဲနေနေပါပါဆွတ်လီပါလီဝစ်ထားတဲ့သူတော့ဖြစ်တတ်တာပေါ့နော်အ ਨੇ ဆုံးတော့ပညာတတ်ကွန်ပျူတာလီပါလီနှိမ့်နေတဲ့သူဆိုလဲမစိုးသေးဘူးအခုကလေသမားကြီးကျမထင်တယ်လေလို့တယ်ဆိုတော့အသားလေးတော်တော်မဲမဲထင်တယ်ဆိုတော့နေပူတန်း जाओ အသားလေးမဲမဲပြီးတော့ဟောလေထွန်နေတယ်ဆိုတော့ အကောင်မောင်းတန်ဟုတ်လားဟာတကိတ်ကိုကြာကြာရရရင်းမျက်နာမြင်ချစ်ခင်ပါစေဆိုရရုပ်ဖြစ်ချင်မှဖြစ်လိမ့်မယ်သူ့ရဲ့ပုံစံပုံမှန်တဲ့အရာသူလှုပ်နေတဲ့အလုပ်အရာကြိမဲဆိုရင်ဒီလိုวะဖခင်တုံးတဲ့သူဖြစ်လာနိုင်မှာမဟုတ်လားအဲ့ဒီမိဆွေတင်ခုလိုလိုဆဲတောမှရောက်နေတာဖြစ်ကောင်းဖြစ်လိမ့်မယ်အီလီရှဲလို့ပဲအီလီရှဲကလေကွင်းလို့ပြောတဲ့အတွက်မြို့တော့မဟုတ်တာသိကြတယ်လေကွင်းဆိုတာမြို့ပြင်နေမှာပဲ အခုလောလောဆယ်သင်ကမြို့ပြကြီးမှာနေတာဖြစ်ချင်မှဖြစ်လိမ့်မယ်။ယူရငေလေးတခုမှတည်မှုတော့ဆောင်းတာဖြစ်ဖြစ်မြဲ။ဒါမမွေသင်မြို့ထဲမြို့လေကောင်းနော်တထီတေနေတဲ့ရက်ကွက်မှာဒီနေတာဖြစ်ချင်မှဖြစ်လိမ့်မယ်။ဒါမမွေရင်လည်းတလုံးနေတဲ့အလုတ်ကအရင်လူအထင်ကြီးပြီးတော့ဘုရားအပေါင်းပြဘိတ်သိတဲ့လူတွေလုံနေတဲ့အလုတ်မျိုးဖြစ်ချင်မှဖြစ်လိမ့်မယ်။လဲထွန်နေတာလား။ပကံသေးနေတာလား။ เสียยอมနေราล่ะบาลูกเล่แล้วจม้าไม่เตลูกนี่อเนเนี่ยทินเนาะดีลูกอ่ะเบ้เต็ง2ซ่ย่าเมปุ้งตะคุมมาไม่ป่าวบุลุทินก็ไม่ทินเลยแม้แต่พระอาจารย์ไอ้ตัว He is the revivalist ตัวหาโนทาโมโลเมดูဖြစ်တယ်လို့မြင်လ ᱮ ជីจม้าတို့အမြင်ねพระอาจารย์အမြင်အများကွာတယ်จม้าတို့อ่ะจม้าတို့ ဖြစ်စေခြင်းတဲ့သူဖြစ်တဲ့တယ်လို့ထင်တဲ့သူကပဲ노ထမှုကိုလုတ်လိုက်မယ်လို့ထင်မှာသွားလိုက်မယ်။ဒီလိုဖီးယားတိခင်ကကျမတို့မထင်ထားတဲ့ပုံစံရှိတဲ့သူတွေကိုဖီးယားတိခင်အသုံးပြုမှာဖြစ်တယ်။ပြောပါငါ့ကိုဖီးယားတိခင်သုံးပြုခြင်းလဲ။အမေသင်မိတ်ဆွေတွေကိုလည်းဖီးယားတိခင်သုံးပြုခြင်းလဲ။သူတို့က노ထမှုထိဆောင်မဲ့ပုံကိုတွေဖြစ်တယ်။ကျမတို့မထင်ထားတဲ့သူတွေက ဖះရတဲ့ဒီကာလမှာအကြီးကျယ်အုံပြည့်နေသူတွေဖြစ်တယ်။ဟာလေလုယာအာမင်ရိုးအကြီးကြီးတာကအဲလိရှဲလိုပဲမာနာမကြီးပဲနဲ့ဖះနောက်ကိုလိုက်တက်ဖို့ရလိုတယ်။အဲလိရှဲလိုပဲခေါင်းဆောင်တရားနောက်ကိုတစ္ဆာရှိရှိအဆုံးထိတိုင်အောင်တွားဖို့လိုတယ်။အဲလိရှဲလိုပဲသင်စိန်နှလုံးကဖះတဲ့နောက်ကိုပဲလုံလုံလိုက်နေဆိုတဲ့စုံပြည့်ချက်ရှိဖို့လိုတယ်။ အဲ့လိုမျိုးဒုတင်ဖြစ်တဲ့စောရ။ဖယားကံတဲ့ကိုလို့ထားမှုအတွက်တော့တော့မှဖြစ်တယ်။တင်ပါလူမျိုးပဲဖြစ်ဖြစ်တင်ပေနေရမှာပဲနေနေ။ဘေလုတ်ငန်းကိုပဲတင်လုတ်ကန်လုတ်ကန်။ဒါဖယားတို့မှန်ကန်တဲ့အနေလုံသားရှိတယ်။အဖို့ခါပေးဖို့ရန်တော့မကြောက်ဘူး။တင်ကောင်းဆောင်လေးကိုလေးစားပြီးတော့ဝိညာဖခင်မိခင်နေစီမှာအသိခံနေသူဖြစ်တယ်။ဖယားရဲ့အေဝင်ဂေလိအတွက်လေကွင်းဆိုတဲ့အရာကပါလေအေဝင်ဂေလိတရားအေဝင်ဂေလိတရားအတွက် ချာယာဂနာမှာအမှုတော်ဆောင်ဖို့ရန်စနာရှိရဆိုရင် you are the revivalist တေဟာ노ထမှုတေဆောင်နေသူဖြစ်တဲ့노ရမှုအခုဝစ်တဲ့နေတူဖြစ်တော့လားဒါပေဂျမရာလူမျိုးမမြင်ဘူးဆိုရင်တော့ယောဟန်လိုပဲဖြစ်နေလိမ့်မယ်ကိုတော့노ထမှုဘယ်တော့လာမှာလဲကျွန်တော်တို့ဘလောက်ထိစောင့်ရအောင်မှာလဲဒီမှာပြောခြင်းနဲ့노ထမှုရောက်နေပြီဖြစ်တဲ့ အမေဒီထက်ပိုပြီးအရှိန်ဟုန်ကြီးဖို့ပဲလိုတော့တာအမေဖခင်ကနိုင်ငံတော်ကအဲ့မုံညင်းသေးနေတူတယ်လို့ဂျန်စာပြောတယ်။ခုနကကျမတို့ကြည်နေတဲ့ရှမသဲခရစ်ဝင်ဟင်းပါပဲအဲ့တော့မသဲခရစ်ဝင်အခန်းကြီး73ရောက်တဲ့အခါအငယ်37မှာယေရှုကဗါပြောလဲဆိုရင် ကောင်းကြီးနိုင်ငံတော်ဒီလေလိုက်ဆိုင်သောမုံညင်းစိနှင့်တူဤမုံညင်းစိဤအစိဒကါတို့ထငယ်တော့လေကြည်ပေါ်ဒုခမြစ်ပင်ဒကါတို့ထက်ကြီးသည်ဖြင့်မိုးကောင်းကြီးငှက်တို့သည်လာ၍အကိုင်းခတ်တို့၌နားနေမိခိုတော့အပင်ဖြစ်တတ်သည်ဟုမိန်တော်မူဤအဲ့တော့ဖရဲနိုင်ငံတော်ကမုံညင်းစိလိုပဲစကားစာမတသေးလေးပဲအဲ့တော့လို့တာမူကရောက်လာတဲ့အခါမှာဝုန်းကနဲဆိုအကြီးကြီးကရောက်လာမှာမဟုတ်ဘူးညီကောင်မောင်တို့တွေ โนราโมยောက်လာတဲ့အခါမှာတေးသေးလေးအနေနဲ့အခုအရင်ရောက်လာတာဒါပေမဲ့ကြည့်တေးသေးလေးလိုပဲသင်ကောင်းသင်ရလိမ့်မယ်သင်လုံးနိုင်တာတွေပဝင်းချင်းတေးသေးလေးလိုပဲသင်ကောင်းသင်ရလိမ့်မယ် but you are the revivalist သင်က నో တမုတ်သင်ဆောင်နေသူဖြစ်တယ်မုံညင်းစိလိုပဲဒါပေမဲ့အဲ့ဒီမုံညင်းစိကဘာဖြစ်လာမလဲသိလားတဖြည်းဖြည်းတဖြည်းဖြည်းနဲ့ညာဒီဥရုရဲ့အတီးတီ ကြော်လွန်လာတဲ့အခါအချ ers, masa, are, fire, a. A ိန်ကာလအကျိုးရဲကြော်လွန်လာတဲ့အခါအဲ့ဒီအချိန်ကာလတွေထဲမှာ तू မသေးသွားပဲနဲ့ဆက်လက်စံတဲ့အခါ तू စပ်ပြီးတော့ energy နဲ့ nutritious တွေကိုအာဟာရတွေကို तू စုပ်ယူရဲအခါ तू ပြောင်းလဲပြီးတော့အသီးတွေတီးတဲ့အခါ तू ဆက်နေပြီးတော့စမ်းထုပ်တဲ့အခါတဖြည်းဖြည်းတဖြည်းဖြည်းနဲ့ဘာဖြစ်လာမလဲကြီးလာတယ်အဲ့ဒီအပင်ကဒီကျန်းဆောင်မှပြောထားတဲ့အရာဆိုလို့ရှိရင် ဝေါကံငှက်တွေအားလုံးကအဲ့ဒီအခိုင်းခတ်မှာလာပြီးနားလို့ရတဲ့အထီးជីထွားလာတယ်ဒီနေ့노ထမှုဆိုတာလေအဲ့လိုပဲညီကမတို့က노ထမှုတခုဝေါကံနဲ့ဒိငကံနဲ့ဘန်ကံနဲ့ဖြတ်လာဖို့ရန်ထိုင်ဆောင်မနေပါနဲ့ဘာလို့ကမှလဲအခုကာလာ노ထမှုရောက်နေပြီဆိုတော့သိပြီးတော့အဲ့ဒီ노ထမှုကိုជីထွားလာဖို့ရန်အတွက်ကျမတို့က စနပြတ်မဲ့ရမှာဖြစ်တယ်အပင်တစ်ပင်ဆက်လက်ကြီးထွားတယ်လို့ပဲကာလာကြီးချာသွားပြီမဲ့သူမသိသေး toy သူကြီးထွားလာတယ်လို့ပဲကျမတို့လည်းမသိသေးဘူးကာလာကြီးချလာတာနဲ့အများကျမတို့ကြီးထွားလာမယ်ကျမတို့ရဲ့တန်နိုင်စွမ်းနဲ့ကြီးထွားလာမယ်ဖယားကေဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းဆိုတဲ့အာဟာရကိုကျမတို့စုပ်ယူမယ်အဲ့ဒီအရာတိုင်းကျမတို့လုံနေတဲ့အရာတွေကိုဆန့်ထုတ်မယ်ဆိုရင်နိုးတတ်မှုအရှိဟုန်ကြီးစွာနဲ့ဖြစ်လာမှာဖြစ်တယ်အဲ့တော့ဖယားရဲ့နိုင်ငံတော်ကမုံညင်းစင်းနေတူတယ် เฮ้ยแกงับเฮ้ยနိုင်ငံတော်ငုံင်းပင်နဲ့တူတယ်လို့မပြောချင်မလားတခါတက်အပင်ရောက်လာဘုဘယ်ထိုင်စောင့်နေကြာเฮ้ยထိုင်နေတာအရင်ကြာပြီထတော့ထပြီးတော့ជីထွားအသက်ရှူပါနိုးထမှုအတွက်ဆူတောင်းနေအခါမှာဒီလိုပြောင်းပြီးတော့ဆူတောင်းရအောင်ကိုတော့နိုးထမှုပေးပါလို့မပြောပဲနေ ကိုတော့ပေးထားတဲ့ నో ထမှု့ရဲ့ကျေစုတဲ့လေကိုဒီထက်တောင်ကြီးစွာ నో ထမှု့တွေဖြစ်ဖို့တော့ကျွန်တော်စွတောင်းပါတယ်လို့ပြောပြီးတော့စွတောင်းရအောင်အဲ့တော့မျိုးစေ့တော်မရှိဘူးဆိုရင်အပင်တစ်ပင်ကဘလို့ကြီးမလဲဒီလိုပဲ నో ထမှု့ဆိုတာအခုလုံးလုံးစေမရှိနေဘူးဆိုရင်ဘလို့ဖြစ်ပြီးကြီးစွာသော నో ထမှု့ဆိုဖြစ်လာလို့ရမှာလဲ ကျမပြောမယ်အခုကာလနိုးထမှုရှိနေပြီဖြစ်တယ်နိုးထမှုရောက်နေပြီဖြစ်တယ်အဲ့တူအခြားသူမဟုတ်သင်ပဲဖြစ်တယ်အခြားနေရာမှာမဟုတ်ကျမတို့အသင်းတော်မှာဖြစ်တယ်အခြားနေရာမှာမဟုတ်မလေးရှားနိုင်ငံမှာဖြစ်တယ်အခြားလူမျိုးတွေမဟုတ်ဘူးမြန်မာလူမျိုးတွေဖြစ်တယ်နိုးထမှုဟာရှားနေပြီ That's you winning oh ha ကျမတို့လည်းတို့အလုံးလုံးနေပြီသင်ဖြစ်ခြင်းနဲ့ပုံသင်ဖြစ်စေခြင်းနဲ့ဒုနဲ့ဟုတ်ကျမတို့ဟိုလီမဲ့ဒီမတင်ထားတဲ့လူတွေနဲ့ဒီမတင်ထားတဲ့ပုံစံနဲ့အအောင်ပွေရဘုရားတကယ်အလုံးလုံးနေ ကျမအရင်ဝမ်းတာတယ်ကျမရဲ့အတင်းတော့အချိုးတော်ခေါင်းဆောင်တွေပြုတ်ပြတယ်သူတို့တွေဧဝံဂေလိဟောတဲ့အခါမှာလူတွေဘလို့ကြောက်နေကြတယ်သူတို့ဧဝံဂေလိဟောတဲ့အခါမှာအနာရောဂါညှင်းခြင်းတွေဖြစ်တယ်ကျမအဲ့ဒါမြင်နေအခါမှာကျမထဲမှာဘလို့ခံစားလဲဆိုတကယ်ပဲနှိုးထမှုလှိုင်းလုံးလာတစ်ဖြည်းဖြည်းနဲ့ကြီးလာပြီဖြစ်တယ်အဲ့လိုကျမနှိုးထမှုပေးပါလို့ကျမမပြောဘူးဖရားခင်ဒီတစ်ပိုကြီးမှရဲ့နှိုးထမှုပေးပါအဲ့လိုကြီးထွားဖို့ရန်အတွက် ဒီမ태ခန်းကြီး73 ನೇ မှာယေရှုကအကြံဉာဏ်ပေးတာတယ်။ယေရှုကအကြံဉာဏ်ပေးချီးထွားဖို့ရဲ့အတွက်။ယေရှုဉာဏ်ဉာဏ်ပေးတဲ့အခါမှာမြေလေးမျိုးကြောင့်လည်းပတ်သက်ပြီးရေရှုကအကြံဉာဏ်ပေးတယ်။လောကမှာကြီးထွားဖို့ရဲ့အတွက်မှန်ကန်တဲ့မြေဖြစ်ဖို့လိုအပ်တယ်။ပထမဆုံးမြေကတော့လမ်းမြေ။မျိုးစေးတစ်ခုကအပင်မျိုးစေးတစ်ခုကလမ်းမြေပေါ်မှာကြာသွားတဲ့ဆိုးရ။အဲ့ဒီမြေပေါ်မှာ ဒီမျိုးစိဟာ G19 ။မာကြောင့်မလို့လေဆုံး ngat te နော်အချားတော့ယာရီကလာပြီးတော့လူယူသွားတဲ့အတွက်မျိုးစိကမရှိတော့။မျိုးစိမရှိတော့ရေ။မဖြစ်နိုင်မလဲ။အပင်ပေါက်နိုင်မလား။ပေါက်နိုင်မို့။ဒီနေ့ဒီလိုပဲကျမတို့တတ်တာတွေမှာ노ထားမှုជីထားလာဖို့ရန်တော့။노ထားမှုဟာအရှင်ဟုန်ជីလာဖို့ရန်တော့။လမ်းမေးမှာကျမတို့ရဲ့ဖျားတဲ့ဘိတ်တိတ်ထားတဲ့မျိုးစိလေ။ ပြာကတည်ထားပီးတဲ့노ထားမှု million နေချထားလို့မရ Secret placement ထားထားဖို့ရန်ရလို့မိစီတိတာတင်းရဲ့အသက်တာဖယားကင် secret place ဆိုရဲလှို့ဝှက်တော်နေရာဖြစ်တဲ့ဖယားမျက်မှောက်တော်ထဲမှာထားထားဖို့လို့ရလမ်းပေးမှာမထားထားပါနဲ့တင်းသက်တာဟိုလူငယ်ဒီလူငယ်ဆာရန်တုံးလိုက်ဖယားတုံးလိုက်အသက်တာတော့မလို့ဖို့လို့ရ โนราหมูจีหัวလာโบยันตัวโนราหมอไม่ရှိหามูโนราหมูไม่ရှိだめโนราหมูตัวต้องนอคันเนตูลีอะตัดตาแล้งบี้มาหยอกหนีโลโลไม่ยากดุติยะหมี่กะบ่หมี่เลยซะโลซินจอกโปมย่าดิหมี่ไอ้จอกโปมย่าดิหมี่อะจ่ารอเรမျိုးเสียจ่าตวาริโนกบะเตียรอซกาจ่าตวาริเคคามะวันเหมียวซวนเนคันอยู่โตเลยอะอมิ่ซวยอ่ออะโชโลเรียโนทาเดคาคณะรอโนทาだめอมิ่ซวย โอ้ฮาเลลูยาอาเมนเจ้ส่งทุร่าเลยตรุบแห่ดาเมอะเม็ดไม่ชีกกอาไม่ชีเซนวันเนี่ยอาไม่ชีลูชีมาซื้อเยเนาะยังหมั่นเลยลูกวยามาซื้อเยเนาะนี่จนตะโลนี่กกอาไม่ชีไอ้อีกคามาบ่มาผิดตออูเลย묘ซีก็จะ시ทาบีดาเมอิจีทวาล่ะนูรอมลัยนูอิจีเดนดลามิจีล่ะ တတိယညီအမျိုးအစားကကြတော့စူးမြေးကြတဲ့မှာတွကြမျိုးစေးရအနုဓာမှုကရှိတယ်ဒါပေမဲ့လေသူကြည့်ထွားဖို့ရတဲ့အတွာလောကီစိုးရင်ပူပန်ခြင်းတွေကသူ့ဖျက်ဆီးပလိုက်တယ်ဒီကြောင့်မလို့ဖျားတို့အသက်ရှင်နေအခါမှာလောကမှာငားဆိုရေရေတေဖို့လိုအပ်တယ်ငားတေမှခရစ်တော်ရှင်လို့ရမယ်ဒီညီတို့ရဲ့ဇာတိစိတ်ဆန္ဒ ကားတိုင်းမှာခရစ်တော်နဲ့အတူတတ်ထားဖို့လိုအပ်တယ်။ဟာလေလုယ။မင်းစနိုးထရဲဆိုပါလဲဆို resurrection ဖြစ်တယ်။ပြန်လည်ထမြောက်ခြင်း။ပြန်လည်ထမြောက်ဖို့ဆိုတာအရင်တွေရတယ်။တင်းဇာတိလူကအရင်သိမပဲတင်းနိုးထလို့ရတယ်။ဇာတိမသေးသေးတဲ့ကွာတော့နိုးထဖို့မစဉ်းစားနဲ့။အဲ့တော့အဲ့လိုမျိုးလောကနဲ့ရောရှက်တဲ့အသက်တာလောကိုက်မတရားတဲ့မိထုံနေငူးရစေးတဲ့ ဒီအရကိုဆွဲလမ်းပြီးတော hey, ့ကျမတို့သွားလို့ရှိရင်တော့နိုးတာမှုအချိန်ဟိုကြီးတင်းသလားကြီးလာမှာမဟုတ်ဘူးဟေးကျမပြောခြင်းတယ်စရုံးထားမျိုးဖြစ်ပါအဲ့ဒီမျိုးကတော့ကောင်းသောမျိုးဖြစ်တယ်ကောင်းသောမျိုးနဲ့ပတ်သက်ပြီးတော့ဘာပြောလဲငွေ23ပါကောင်းသောမျိုးနိုင်အစ်ကိုကြေးချင်းအကြောင်းတရားဟူးကတရားစကားကိုကြား၍ nitrogen twin ทะเพอะซา30อะซา60อะซา100ป๊อ๊ยหมายอยู่อตีตี้ตะติจีบาเป็ดเลยเนี่ยตัวก็โตบ๊วยเลยอะซา30อะซา60อะซา100โน่ทําบ่บาเป็ดล่ะเลยทะเพเนี่ยไอ้หลู่อ๊าเพอะเช็งหงจีล่ะเลยตัวบาเป็ดอาก๊องโหลเลยเตียสกาก็จ่ายอยู่ nitrogen twin ทะเพตัวหาซ้อมอยู่อาก๊องเนี่ย ဖယားကဝင် t းရနောကိုန so like ေရာပေးတယ်ဖယားရဲ့နှုတ်ခတ်တော်ကိုစုပ်ယူတယ်ဖယားရဲ့မျက်မှောက်တော်ရဲ့ဖယားရဲ့ဘုန်းတော်ကိုနေရာပေးတယ်တေတတတာဟာไขမာတဲ့အမြင့်ကိုစွဲထားတယ်တပင်တပင်ကไขမာတဲ့အမြင့်ရှိမှပဲရာတိဥဒ္ဒဏ်လေးကိုခံနိုင်တာဖြစ်တယ်အပင်ပင်ကြီးတို့ကဆိုတာဒီနေ့ဆိုင်မနဲ့ဖြန်ကြီးရမျိုးမဟုတ်ဘူးတော့ညီကိုမောင်တို့ရော အပယ်ပင်ကြီးဖို့ဆိုတာယာတိတွေအမျိုးမျိုးဖျက်ရတယ်။노ထားမှုသိမ်းဆောင်မဲ့သူတွေကျမပြောမယ်။ဒီယာတိအမျိုးမျိုးဖျက်ရမှာ။အချို့သူတွေက노ထားမှုအစမှာပဲပါတာအဆုံးထိမပါလာအောင်တမားဆရာတိတ်ကောင်းမယ်။တို့ကလမ်းတော့ဝတ်မှာဟိုလူနဲ့စိတ်ကောက်ဒီလူနဲ့ရန်ဖြစ်မိမယောက်ျားကိစ္စတွေနဲ့ကြဆင်းဖျားတဲ့ခင်တဲ့노ထားမှုအစပြုသူပဲဖြစ်စီချင်တာမဟုတ်ဘူး။노ထားမှုအတက်တာနဲ့အတက်ရှင်နဲ့သူဖြစ်စီချင်တာအစအလယ်အဆုံးအတိပါလာဖို့လိုအပ်တယ်။ hallelujah အော်အဲ့တော့အဲ့ဒီဂျွတ်ဘာဖြစ်မလို့လဲ။ရာတိဦးရောဘလို့ပဲပြောင်းပြောင်း။အဲ့ဒီကောင်းတဲ့ညီပေါ်မှာကြားရမျိုးစိကဘာဖြစ်ထားတယ်လဲ။စွဲစုပ်အားကောင်းနေတူက။တကားတဲ့အနစ်ကစွဲထားတယ်။လေပြင်းမုန်တိုင်းနေတိုက်ရင်လည်းတူကမလဲတော့ဘူး။နေရီအရန်ပူတဲ့ချိန်မှလည်းတူမညှိုးနွမ်းတော့ဘူး။တူကစုပ်အားအရန်ကောင်းနေတဲ့အတွက်ကြောင့်။သူရဲ့ပင်စီအแทမှာတူကတူထားတယ်။ ရတဲ့တိနေပုံပိမဲ့တို့မမှုချို့လူတွေအခုချိန်အရန်ခက်ခဲပါတယ်ကိုရိုနာဗိုင်းရပ်စ်ကိစ္စအကြောင်းဟိုကိစ္စဒီကိစ္စလိုတာဇူတို့အလုံးကိစ္စအမျိုးမျိုးရှိတယ်ဒါပေမဲ့သူမညိုးနှမ်းသွားစေနေစောက်အားကောင်းကောင်းနေဆက်လပြီဆုတ်ထားရာအမေညီမကောက်အားကောင်းကောင်းနေကောက်တာရာ ဖေနိုကိုပဲတော့ပေါ်မဆက်လက်ပြီးတော့ကုန်ခါရဖေိုင်းမျက်မှောက်တိုလေးမှာဆက်လက်ပြီးတော့ရှင်တိုင်ရအောင်အပင်ပင်ကြီးလာဖို့ယာတိဥရအမျိုးမျိုးလိုအပ်တယ်လို့ပဲတန်ဘောကဟာလဲဒီကိပဲအသက်36 60တရားကြီးထွားလာဖို့အတွက်ဖေဟာကတည်းကိုယာတိဥရအမျိုးမျိုးကိုအခုချိန်မှဖြတ်တန်းခိုင်းတာဖြစ်တယ်ကျွန်တော်ပြောမယ်노ထမှုဆိုတာကဝုံငနဲ့ဖြစ်လာဖို့သင်တိုင်းစားရမှာမဟုတ်တင်းရဲ့အသက်တာက노ထမှုဖြစ်လာဖို့ရန်အတွက် ထပ်ဝုန်းခံနေဖြစ်တယ်။ကျမတို့ကတိုင်းဆောင်မှာမှာကျမတို့ကကြီးထွားမှာဖြစ်တယ်။ကျမတို့ကအဲ့ဒီနိုးထားမှုတွေမှာကြီးထွားရမှာ။တာရဲ့အရှိန်ဟုန်ကြီးမားတဲ့နိုးထားမှုတွေမှာပါလာဖို့ရန်အတွက်ကျမတို့ဖယားနဲ့အချင်းယူခြင်းနဲ့ကြီးထွားလာမှာ။ဖယားတစ်ခင်နဲ့ယဉ်လိကျောင်းမှုတွေကြီးထွားလာရမှာ။ဖယားရဲ့တကူတော်ရဲရင်စွာနဲ့အမှုတော်ဆောင်ရမှာ။ ဆက်လက်ပြီးတော့ကျမတို့တွေဒီโนထားမှုကိုជីထားလာဖို့သိဆောင်ဖို့ရန်အတွက်တမန်တော်ခက်ကယုံကြည်သူတွေလောက်ခဲ့တဲ့အရာ၃ခုမမေ့ပဲနဲ့ကျမတို့ဆက်လုပ်ဖို့လိုအပ်တယ်ပထမတစ်ခုကတော့ပါလေဆိုတမန်တော်ခက်ကယုံကြည်သူတွေဟာ노ထားမှုဖြစ်တဲ့အခါမှာဒီတိုင်းမဲ့တို့မပြီးသွားပဲနဲ့မဟုတ်တလေဆိုတဲ့အကြီးကြီးအဲ့ဒီဟာတို့အချင်းချင်းစီဝေးကြတယ်목ကိုဖဲ့တယ် တနည်းအားဖြင့်ပြောရမယ်ဆိုရင်သူတို့ဒီမိတ်သဟာယ strong relationship ရှိရှည်ခိုင်မာရင်းနှီးမှုရှိရသူတို့အချင်းချင်းကြားမှာအပင်တွေကတပင်နဲ့တပင်ပင်းစည်းတွေဟာရောရှက်ပြီးတော့ခြိတ်ဆက်ထားပြီးဆိုရင်အဲ့ဒီအပင်ကလေးတိုက်ပြီးသူယိင်းသွားပြီးလဲကနိပြင်းအောင်မှာအဲ့သူရဲ့သူတို့ရဲ့ဘေးနာကအပင်နဲ့သူခြိတ်ဆက်ထားရတဲ့အတွက်လုံးဝမလဲဘူးပြန်မတ်လာ မုန်တိုင်းကြီးတွေကြည်လိုက်တို့အမေပြန်ရှင်သွားတယ်။ဘာကြောက်မလို့လဲ။ဒီနေ့အတွက်လည်းချိန်ဆက်ထားတော့။တင်ဆက်လက်ပြီးတော့နိုးထားခြင်းနဲ့ဆက်လက်ပြီးတော့တင်ကြီးထားခြင်းနဲ့ဆိုရင်တတမန်တို့ခက်ကယုံကြည်သူတွေနိုးထားမှုလိုပဲ။ဆက်လက်ပြီးတော့လူတွေနဲ့ချိန်ဆက်ထားဖို့လိုတယ်။အမေဒုတိယအမှုတို့ပြူတဲ့အမှုကတော့ဘာလဲဆိုလို့ရှင်။တို့ဟာ desire ကိုမွေးထုတ်တယ်။တို့အိမ်မှာစွဝေးပြီးတော့မေတ္တာရဖွဲတာဟာအခြားကြောက်မလို့တပဲ့တော့မွေးထုတ်နေခြင်းဖြစ်တယ် သူတို့ပြောမယုံကြည်ဘူးအတစ်တရားနေတိုင်းအသိန်းဝင်တယ်အဲ့ဒီနေတိုင်းအသိန်းဝင်တဲ့သူတွေကိုတို့ကမဘလို့လေသူတွေစာဂရုတွေမှာဆက်လပ်ပြီးပြုစုကြတာဖြစ်တယ်ညီကိုမမတို့ကျမမင်းဂျင်းလေကျမတို့ခရစ်တိုမသိသေးတဲ့သူတွေသူစာဂရုကိုအသိန်းဝင်လာသလားမဝင်လောက်အဲ့ဒီသူတွေကိုပြုစုလာမပြုစုဘူးတိတ်ချရတင်နိုးထားမှုမကြခင်ရက်သွားလိုက်ဒါကြောင့်မဟုတ်လေဆိုတော့တကယ်ဘူးမှာဆက်ပြီးမပြုစုတော့လို့ဖြစ်တယ်ဒီမှာကြည့်ဒီလူတွေရဲ့နိုးထားမှုကဆက်လပ်ပြီးအရှိန်ဟုံကြီးလာတယ်ဘာကြောင့်လဲ သူဟာဆက်လက်ဒီဇိုင်းဝါရှစ်လုပ်နေလို့ဖြစ်တယ်ဆက်လက်ပြီးတော့ပြူစုနေလို့ဖြစ်တယ်တတိယတခါသူတို့ဘာလုပ်တယ်လဲဆိုရင်သူတို့ရဲ့နိုးထမှုအချိန်ကြီးလာပုတယ်သူတို့ဆွဝေးပြီးတော့ဆွတောင်းနေဖီးယားကိုပြောတယ်ကိုရောဒီတမကတာရဲ့ဧဝံဂေလိတရားရေရွံ့စောဟောနိုင်ဖို့ရန်ဒိဗိသိိပေးပါ more of you got တဏီယာမှာမရက်သွားဘူးကိုရောရပြီကျွန်တော်တို့အနာပေးပါအောင်အာအာအာပေးပါအောင်လို့မပြောကျွန်တော်တို့ဒီတမကသုံးပါ နေ니꼬မမရတဲစုတံဒိလာတန်တီတာပေါ်ိဖ ያ ကိတေတော့အုံ့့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 ့ ကဘာဘုမအကောင်းဆုံးအချိန်မှာအသက်ရှင်နေတာဖြစ်တယ်အကောင်းဆုံးလူမျိုးဖြစ်ခွင့်ဖရီးခင်ပေးတယ်မြန်မာလူမျိုးဖြစ်ခွင့်ပေးတယ်အကောင်းဆုံးကာလဖြစ်တယ်ကိုရိုနာဗိုင်းရပ်စ်ဖြစ်တယ်အိက္ဆာမရှိဘူးဖရီးခင်ဒီကာလထဲမှာသင်နေခြင်းမှာမမြင်နိုင်တဲ့နီးလန့်တဲ့နှိုးထမှုလောက်မှာဖြစ်တယ်အခုကြည်ပါပတ်ဝန်းကျင်မှာဖြစ်နေတဲ့အရာတွေအထင်မသေးပါနဲ့ဂျေစုရောချီမှာမှာယေရှု ယောဟန်ကပြောတယ်လို့ငါနာမပြလူတွေကအနာရောဂါညှိလဲရှိတယ်။နုနာဆွေးသူတွေတန့်ရှင်းချင်းရတယ်။စင်းရဲတဲ့သူတွေဝမ်းမြောက်စရာတဲ့ရင်ကိုကြားရတယ်။ဒီတင်မဝင်ချင်မာရောဖျက်ခင်လုံးနေတဲ့노ထားမှုသက်တဲ့တွေဗ ారి ရှိတယ်လေ။အဲ့ဒီຢာရီကိုကြည့်ပါ။အာမင်။အဲ့ဒီຢာရီကိုကြည့်စုတော့ခြိမပါ။ဖျက်ခင်တုံးနေတဲ့သူတွေကိုအသိမပြပါ။သူတို့ကိုဖျက်တာုံးနေတယ်။ဖျက်ခင်သူတို့နဲ့အခုအလွတ်လုံနေရဆိုတာကိုအားပေးပါ။ ခုမခရစ်တော်တိလာတဲ့သူတွေကို सेलिब्रेट ဒစိုက်ဘမွေးထုတ်ပါအမဲဆလဗီဘုရားကြည့်တဲ့နေကျမောချိစ်တော့ नो နာမှုတွေအတုံးပြုတ်ဆက်ကပ်ပါဒီ wait and prayer ပဲမဟုတ်ပါနဲ့ active prayer လို့ပါဆောက်မဲဆောက်နေပြီးဘာမှမလုပ်တဲ့ဆုတောင်းခြင်းကတင်းဟာဒီနေ့ယုံကြည်ခြင်းပါတဲ့ဆုတောင်းခြင်းလုံးဝမဟုတ်ဘူးဖြစ်တယ် active prayer ကိုယ်တော်ကျွန်တော် ਨੇ အတူအလုံးလို့ပါကိုတော်ကျွန်တော်ကိုအသုံးပြနေတဲ့အတွက်ခြေစူးတနေဆိုရဲစုတောင်းချက်မြို့ကျွန်တော်ရစသည်တောင်းမွေရန်အတွက်အချိန်ရောက်ပြီဖြစ်တယ် Reviver is now you are the revivalist ဒိနေတူဖရားခင်အလုံးလို့မြကျွန်မနေတူစုတောင်းရအောင်လားအဖဖရားခင်ကိုဒီနေ့မှာနှုတ်ကပတ်တော်အာဖင်းစကားပြောလို့ခြေစူးတနေノーダモဟာအမေရိကမှာရှားရမှာမဟုတ်ပါノーダモဟာ အာဖရိကမှာပဲမဟုတ်ပါဘူးမြန်မာလူမျိုးတွေဂျားတွေမှာလဲကိုတော်အလုံးလုံးလူဂျီစုတင်တယ်ကိုတော်အခုချိန်မှာမြန်မာလူမျိုးလူငယ်တွေများစွာ노ထားစီလို့ဂျီစုတင်တယ်မြန်မာလူမျိုးလူငယ်တွေဟာနမိတ်လက္ခဏာနဲ့ဖျားတက်အထုံးပြုနေလို့ဂျီစုတင်တယ်လူတွေမမြင်ပေမဲ့ကိုတော်တို့ကိုမြင်ပါတယ်တို့နံမဲတွေကိုကိုတော်ရည်သွတ်ထားပါတယ် သူတို့လေဒီနေ့ပါဒီနှုတ်ကပတ်တော आ, ့အပြင်ကိုလိုသူတို့က affirmation ပေးနေလို့ကြီးစုတဲ့နယ်သူတို့အတိမတ်ပြုလို့ကြီးစုတဲ့ဘုရားခင်ဒီ revival list ဒီ nota mu ကိုတေသောင်နေရတူတယ်ဘုရားခင်ဆက်လက်ပြီးတော့အသုံးပြုပါအာ oh boya oh ဘုရားသခင်ကြီးထွားလာစေပါအဲ့ဒီ nota mu ရဲ့အစ၄ဟာအစ36 700မကအစုံမရှိဒီဓမ္မကသာကြီးကြီးထွားလာစေပါ အဲ့ကြောင့်တော့ကိုယ်တော်အတော်မြို့ရောပါသူတို့ရေရာသီအမျိုးမျိုးဖျက်ရတဲ့အချိန်မှာမလေးကြတော့ဘူးလို့သူတို့ဆုတောင်းပါတယ်နှိမ်ချတဆေပါနာခန့်တဆေပါစာငရနေလုံးသားကိုကိုရောပေးပါစာငချင်းတွေမရောတော့ဘူးရဲ့သူတို့ဆုတောင်းပါတယ်မျက်မှောက်တော်ထဲမှာဆက်ပြီးတော့ကိုရောရဲ့ပေးအဟာရကိုစုပ်ယူတတ်တော်သူတွေဖြစ်စီပါ ရှ <mile> ာခလာမာရိတ်ထလာဘရဘဘိုတဘာဝလိုဝတဘာဝလိုကိုရောရဲ့ဖြစ်ပေးခြင်းခံစားရတဲ့သူတွေဖြစ်စေပါပြည်မြပြောတယ်တဟားဂျန်သူရဲ့နိုင်ငံတော်အာဏာရများတဲ့ပုံကူဖြစ်တယ်တဟားတကူနေပြည့်စုံတဲ့ပုံကူဖြစ်တယ်တဟားမှာအတုံးပြည့်မဲ့သူဖြစ်တယ်ဟာလယ်လူးယာရာမရှာခလာဘရိတ်သေရကိုရောတို့ရဲ့မျက်စီကိုဖွင့်ပေးပါ น้อง is the revival times lao <laughs> bien seva. <laughs> ตะมิรุမတင်ထားတဲ့သူတွေကိုအတုံးပြုတ်နေတဲ့စွာကိုမြင်သေးပါ။သူတို့ရဲ့အတုံးတော်ခံရခြင်းပုံမှာဝမ်းမြောက်တက်တဲ့နှလုံးသားကိုပြီးပါ။ရှာခါလာမာရေသေးသေးကိုတော့ TV ထဲမှာအင်တာနက်တွေမှာနာမည်မကြီးတဲ့အရာပုံမှာမခံစားဖို့ရတယ်သူတို့သူတောင်းပြီးပါလေ။ကိုတော့노 ठा မှုဟာနေရာတိုင်းမှာဖြစ်နေ ဒီလူတွေအတိမပြူဒီဖြစ်စေအတိမပြူဒီဖြစ်စေကိုရောအတုံးပြူနေတဲ့ဆိုမြင်စေဖို့ရတဲ့တမီးတို့ကောင်းကြီးပေးလေသူတော်မာရအရှိဟုံအစတရာမကជីထွာလာစေဖို့ဟိုချက်ငရပြောတဲ့အစတရာငါတင်တို့အတွက်အလုံးလုတ်ဖို့ရန်အတွက်ငါအလုံးလုတ်နေဆိုယုံကြည်ဖို့လိုတယ်ငါတင်တဲ့တို့အလုံးလုတ်နေဆိုသင်းယုံကြည်မှမယ်ဖရာခင်ကတင်တဲ့အတူအစတရာလုတ်ပေးလို့ရမှာမျိုးစိမရှိဘူးဆိုရင်ဘလို့မှအပင်တစ်ခွတ်မကြီးထွာလာနိုင်ဘူး တဲ့အနေနဲ့ revive the music sheet မျိုးလိုရေရှုနာမနဲ့ကောင်းချီးပေးလေသတ္တယာအရှိန်ဟုန်ကြီးတဲ့နှောထားမှုဖြစ်လာစေပါမြန်မာလူမျိုးတွေကြားထဲမှာဖြစ်လာစေပါဖခင်ကြီးဘိသိက်ပါအဲ့ဒီတူကဘိသိက်နဲ့သူတို့ကိုအဆုံးပြုတော်မူပါပါဖခင်ကြီး more of you more of you တမီးတို့ဒီဒီစုတောင်းကိုမရက်တတ်မဲနဲ့တောင်းနေသူတွေဖြစ်စေပါဂျေစုပြုပါယေရှုဘုရားနာမ၌ဆက်ကအံ့နဲ့စုတောင်းပါれပါအာမင်ဟာလေလုယာ အမေညီကိုမှန်မှန်တော့တဟန်နိုးထမှုတည်ဆောင်နေသူဖြစ်တယ်နိုးထမှုအသက်တာနဲ့အသက်ရှင်ရမယ်သူဖြစ်တယ်ပါဝင်သူဖြစ်တယ်ဖခင်တင်နေအတူအလောလောနေမယ်အရောက်ချင်းဆိုင်ဖခင်ကောင်းကြည့်ပေးပါစေ